အမရိပကမကျက်သေးတဲ့အစ္စဟာရရဲ့ရင်းရှားစစဘဲသဘောတွေကိုပြောနေပါတယ်နော်စန္ဒလရေကယောဝမတည်ရှိနေတဲ့တစည်းတွင်းလို့ခေါ်ဆိုအပ်တဲ့သူကြီးတကုတ်အတွင်မှာမြက်တွေဖြားစုပ်တွေမွေးပုတ်တွေခွေးပုတ်တွေလူပုတ်တွေဘိုးကောင်ပုတ်အမျိုးမျိုးတွေလူသေးကောင်ပုတ်အဆက်ရှိတဲ့အကောင်ပုတ်အမျိုးမျိုးတွေကိုတွင်းကြီးထဲမှာသွားပြီးတော့ဆုထဲထမ်းကြပြီးဆုထဲထမ်းလိုက်တဲ့အချိန်ကမှမိုးကတိထံစာဒီအကောင်ပုတ်တွေအပကောင်ပုတ်တွေရှိတဲ့တွင်းကြီးထဲလည်းရွာသွန်းချလိုက်တယ်ရွာကြီးကြီးတွေကလည်းဒီတွင်းကြီးထဲစီးဆင်းပြီးတော့ကြလာမိုးကအခမဲ့မိုးဖြစ်တော့ရွာပြီးတော့လည်းရပ်သွားပြီနေကပြင်းထန်စွာပူလာပြီပူလိုက်တော့နေပူချိန်ကလည်းအလွန်ပြင်းလာတဲ့အခါမှာပဲဖြစ်လေအဘုံနဲ့အနေနဲ့ရောရက်နေတဲ့ဒီရေတွေကအမြုပ်တစီစီထပ်ပြီးတော့အပေါ်တက်လာပြီအမြုပ်တွေစီစီနဲ့အနက်တွေထပ်ပြီးတော့အပေါ်တက်လာပြီအဲ့ဒီပုံစံလေးကဥစဉ်တို့ဥပမာပါနော်မိမိခန္ဓာအိမ်ထဲမှာတည်ရှိနေတဲ့အစာအိမ်ကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ခုနကဘို့အမျိုးမျိုးလို့ခေါ်ဆိုအပ်တဲ့အကောင်ဘို့အမျိုးမျိုးတွေလည်းရှိမနေဘူးလားရှိနေတယ်မြေစုပ်ဖြာစုပ်အစက်ကြီးတဲ့ဒီလိုအစုပ်ပလုတ်တင်းနဲ့တူနေတဲ့အစာအညစ်အကြေးတွေလည်းမရှိဘူးလားရှိတယ်။အဲဒီတွင်းကြီးကိုနှစ်ပေါင်း30 20 30 40 50ဆက်တဲ့ဖြင့်တစ်ခါမှမဆင်းကြောသလိုမိတို့ရဲ့အစာသွန်းလန်းအစာအိမ်အဝင်ပါဖြစ်တဲ့ဒီအတွင်းမှာရှိတဲ့ခန္ဓာအိမ်ကြီးကိုလည်းအသက်20ရှိတဲ့ပုဂ္ဂိုလ်ကလည်းနှစ်ပေါင်း20အတွင်းတစ်ခါမှမဆင်းကြောတဲ့အတွက်ညစ်ပပယင်နေပြီးအသက်30ရှိတဲ့ပုဂ္ဂိုလ်ကလည်းအနှစ်30အတွင်းမှာတစ်ခါမှမဆင်းဘူး၄၅၀ဆက်ပြီးဖြင့်ဒီရှိနေတဲ့ပုဂ္ဂိုလ်တွေကလည်းမိမိတို့အသက်ရှင်သမျှကာလပတ်လုံးဒီချင်းတစ်ခါမှမဆင်းကြောတဲ့ဒီအစာအိမ်ဆိုတဲ့ခွက်ကြီးရှိနေပြီးကျင်းကြီးရှိနေပြီအဲဒီကျင်းကြီးထဲမှာမဖြစ်လေဧဝမေဝတန်ဒီဝေတံပိဟိယောဖိတတောပုရိမေဒီဝေတံပိဣဇာဟန္တောတဗ္ဗောဣကတောဟုတ်တဝါဒေမပတ္တလပရိယောနာထောကယကိတန္တပကုတိတာကုဒ္ဒနာတင်္ဇာတဒီနပပုလကစီတော်ပရမစီကုသဘောဥပက္ခန္တော်ဝါဒိဋ္ဌတိယောမေဝဤဥပမအတုသလိတန်တိဝန္တံဖြင့်ထိုနေ၌၎င်းဒီယောပိယမနိက၎င်းတရောထိုယမနိထက်ပုရိမေတိဝတိပိရှေယခိနိတို့က၎င်းရှေယခိနိတို့၌၎င်းဣဇောဟတသံမြွေ၍ထပ်အပ်သောသဘောအလုံးစုံသောအဟာရတိဤကတောဟောတဝါတပေါင်းနည်းဖြင့်ဒီမပတ္တလပရိယောနန္တောဒီကြီးအပြင်အလွန်ချင်းဖွဲ့ရှင်မေးရင်အတ္တိဖြစ်ရဲ့ကာယခိတန္တဘကုဋ္ဌိတာကုဋ္ဌနာတင်္ဇာတဖိနပပုလကတိတော်ကမ္မဇဝမဟုခေါ်ဆိုတော့ကိုအပူချိန်တက်ကလောင်မြတ်အတ္တိဖြစ်ရဲ့ပွက်ပွက်စုအမြုပ်ထလျက်ရှိတော်ဗရမဇေကုသဘောအလွန်ရွှန်ချဆက်သောပဲကောင်းသည့်အဖြစ်တော်ဥပကံတဝရောက်ရှိဝေတ္တတိဒီဖြစ်နေပေ၏အပူချိန်ပေါ့ကာယကိလို့ခေါ်ဆိုအပ်တဲ့ကမ္မဇဝမ်းမီအစရှိတဲ့ကိုအပူချိန်တွေကလောင်မြတ်လိုက်တဲ့အချိန်ကမှအမြုပ်ဒစီစီထနေတဲ့ဒီအစာဟာရတွေရှိကြတဲ့အကောင်ကုတ်အမျိုးမျိုးဖြင့်ပြည့်နေတယ်ပြည့်နေတဲ့ဒီအဟာရတွေနဲ့အခါမဲ့မိုးကြီးနဲ့တူတဲ့ရေလေးမိမိကလည်းတောက်ချလိုက်ပြီတောက်ချလိုက်တော့မိအပူချိန်ကလည်းပြည့်လိုက်တဲ့အချိန်ကမှအကောင်ကုတ်အမျိုးမျိုးနဲ့အစာအမျိုးမျိုးတို့ရောရှက်ပြီးတော့အဲ့မှာအမြုပ်ဒစီစီထလာတယ်နော်ဘဝဆိုပြီးအမြုပ်တွေစီစီထက်လာတဲ့အချိန်ကမှအခိုးအငွေ့တွေကအပေါ်တက်ထားလဲရှိတယ်အောက်ဆင်းလာလဲရှိပြီအလွန်ရောရှားဆက်ဆုပ်ပဲကောင်းနေတဲ့အဖြစ်တို့ကရောက်သွားပြီအဲ့ဒီသဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့မိမိတို့တန်းတုံနေတဲ့အဟာရ၌အဟာရပရိကုလတင်ညာလို့ခေါ်ဆိုအပ်တဲ့ဒီဘာဝနာတင်ညာတစ်ခုကိုလည်းပေါ်များအထုပ်ဖို့ရန်အတွက်ညွှန်ကြားထားတယ်ဒီရှုဘက်ကတော့ခဏက32ခုဌာနကိုစနစ်တကျရှုထက်တဲ့ယောဂီတော်ကောင်းများဒီရှုဘက်ကိုပိတ်ဆိုင်တက်ပြီးတော့ဒီအဟာရရဲ့ရွှေချင်ဆက်သို့ပဲပဋိကူလာတဘောကိုအာယုံယူပြီးတော့တမာတိထူထောင်ခဲ့မယ်ဆိုရင်ဥပ္ပဇာရတမာတိနေမည်အထိဆိုင်နေပါတယ်။ဒီလိုရှုခွက်ကိုလည်းနေတရဏပညာသန္တာဝဉ္စင်ဒုက္ခမှဆွမြောက်ကြောင်းဖြစ်တဲ့ဉာဏ်ပညာဆိုပြီးတော့အခြေခံဉာဏ်ပညာအဖြစ်နဲ့မြတ်စွာဘုရားဟောထားပါတယ်နော်။ကဲနံပါတ်၆ပြီးတော့နောက်တစ်ခုနံပါတ်9အလှည့်ရောက်လာပြီ။ပရိပတ်ကရင့်ကျက်သွားပြီနော်။သောတထကယေဒီနပရိဘကောတမန္နောနာသုဝနာရဇတာတိဓာတုယောဝိယသုဝနာရဇတာတိဘဝဥပကိစ္စတိသောထုအဟာရတိတတကယေဒီနလောလောပူလောလျက်ရှိသောကမ္မဇဝံမိဖြင့်ပရိဘကောကြက်ခဲ့သည်ရှိသောပရိဘကောရင်းကြက်ခဲ့သည်တမန္နောဖြစ်လက်သော
သောနာရဇတတိဓာတုယောဟိယရွှေဓပ်ပသောကြောက်ဝေဓပ်ပသောကြောက်သတိတို့ကဲ့သို့သောနာရဇတတိဘဝရွှေငွေသတိယဖြစ်သောနာဥပကိစ္စတိကာယောရွေသတိကမဟုတ်ပေရွှေပန်လေးတဲ့တတ်ထုတ်တတ်ကြောက်ကြီးမြေရင်ရှိကြတယ်အဲဒီမြေတွေကိုသူနည်းသူဟန်နဲ့သူဆက်လိုက်တဲ့အချိန်ခါမှာရွှေဆိုတဲ့တတ်ထုတ်တန့်ရှင်းတန့်ရှင်းနေတဲ့တတ်ထုတ်တစ်ခုရရှိဝေပန်နေတဲ့ကြောက်တဲ့ငွေပန်နေတဲ့မြေတွေကိုသူနည်းသူဟန်နဲ့သူနည်းမျိုးမျိုးနဲ့ဆက်လိုက်တဲ့အချိန်ခါမှာငွေဆိုတဲ့တတ်ထုတ်တစ်မျိုးပေါ်လာတယ်အဲဒီပုံစံလိုပဲခုအတန်အင်းနဲ့မှကြည်ရှိနေတဲ့ဒီအစာအာဟာရကြီးညစ်ပတ်မေးနေတဲ့အကောင်းဖို့မျိုးမျိုးနဲ့မြည်နေတဲ့ဒီအစာအာဟာရကြီးကိုကမ္မဇဝမ်းမြည်လို့ခေါ်ဆိုအပ်တဲ့မြည်နဲ့ကျိုးထည့်လိုက်တဲ့အချိန်ခါမှာရွှေအဖြစ်မြန်ပြောင်းလဲလာတာရှိလားမရှိပါဘူးငွေအဖြစ်မြန်ပြောင်းလဲလာတာလည်းပဲရှိလားမရှိပါဘူးမရှိတော့ဘယ်လိုဖြစ်လဲခေနပုဂ္ဂလကိဗာဏမုံသံသောမန္ထကရဏီယပိဋိဒ္ဓဝါနာလိကေပခိတမတိပန္သူမတိကဟုယကရိတဘောဥပကတဝါသက္ကတယမုဒ္ဓဘောဥပကန္တဝါဗုဒ္ဓဝတ္ထိသမူရတိခေနပုဂ္ဂလကိဖေနာပုဂ္ဂိုလ်၎င်းအမြုပ်တည်းသည်ရေပွက်ထက်လျက်ရှိသောယင်းဖေနာပုဂ္ဂိုလ်၎င်းအခုအငွေထောင်းလောင်ထက်လျက်ရှိသောယင်းမြုပ်တော့ကိုမုံတန်တော်လျှွတ်လျက်မာနကရဏီယဒိမွေနုညံသောကြောက်ထက်၌ပိဋိတဝါကြည့်၍နာလီကေဝါကြီးတော်အတွင်း၌ပခိတမပန္ဓုမတိကဝိယထဲသွင်း၍ထပ်အပ်သောဖြုတ်တော်သောမြင်ញက်ဆိုင်ရင်ကဲ့သို့ကရိတာဘဝကျင်ကြီးအဖြစ်သောဥပကန္တဝါကရွေပက္ခတယအစဟောင်းဤအတွင်း၌မုဒ္ဒဘဝကျင်ကြီးအဖြစ်သောဥပကန္တဝါကောက်ကာယောင်ရမုဒ္ဒဝိဒိသတိအင်းဤအတွင်း၌လည်းပဲရှင်ဤအတွင်းကိုလည်းပဲပူရေတိပြည့်စေ၏ပက္ခတယအစသည့်အင်းကိုပူရေတိပြည့်စေ၏မုဒ္ဒဘဝကျင်ကြီးအဖြစ်သောဥပကန္တဝါကရွေပက္မုဒ္ဒဝိဒိသတိအင်းကိုလည်းပဲပူရေတိပြည့်စေ၏အမြုပ်တည်းတည်းဒီခါလာပြီနော်ဒေနပုဂ္ဂုလကအမြုပ်တည်းတည်းဒီလှုပ်ပြီးတော့ဘာလုပ်တယ်လဲအမတန်သိမ့်ဝဲနေတဲ့ကြောက်ဖြာချက်မှာကြိတ်လိုက်တယ်လို့ပဲဝါကြည့်တော့တဲ့ကိုထဲ့ထားတဲ့အမြင်ညစ်ဆိုင်လိုပဲရှင်ကြီးအဖြစ်ကိုကြောင်းလဲသွားတယ်ကြောင်းလဲသွားပြီးရင်ထင်ကကြတာရှင်ကြီးအိမ်ကိုပြစ်ပြီးတော့ជីနေပြီရှင်ငယ်အဖြစ်ကိုကြောင်းလဲသွားတာလဲစီရင်ထဲမှာပြစ်ပြီးတော့ជីနေပြီအနေအမြင်ပေါ့လေစားလိုက်တဲ့ပုဂ္ဂိုလ်ကကမ္မဇဝါမိထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်သလိုရှိရင်ဝါကြီးတော်ထက်ထက်တဲ့မြေညက်ဆိုင်လိုပေါ့လေမာကြောပြီးတင်းနေတဲ့သဘောတော့တွေ့လိမ့်မယ်နော်ညွန်ချက်ဆက်လုပ်ခွင့်မကောင်းဘူးလားဟမ်ကောင်းတာကိုအင်းရှင်မတွေကတော့သဘောကျပြီးတော့တေချာကျက်ကျက်နဲ့မကြုံရဘူးလားယုံနေကြတယ်အဲ့ဒီလိုကြုံရတဲ့ဘုရားကတော့ကျွန်းကျွန်းဆက်ဆက်ပန်းပန်းနဲ့ကျွန်းကျွန်းပန်းပန်းနဲ့တန်းတားပြီးတော့မရှာဖွေကြဘူးလားရှာဖွေကြအဲ့ဒီကြုံရတဲ့အချိန်မှာဒကာကြီးတွေလည်းမပါကြဘူးလား။ဘာပါလဲ။မကြုံမြင်ဘူးလားကြုံမြင်တာလို့မင်းရော။အေးဟုတ်ပြီ။ဒါကညမတာပဲဟုတ်တယ်မလား။အဲ့ဒီကြုံမြင်တဲ့အချိန်မှာဘုန်းကြီးငယ်စဉ်ခါတော့ကဘုန်းကြီးတော်ပြောသွားတဲ့ဝတ္ထုလေးဘုန်းကြီးကဒီတရားဟောရင်တော်တော်လေးသတ်သတိရတယ်။တတ်ပြီးတော့ပြောလိုက်ရအောင်။ရန်ကုန်မှာရှေ့ရခင်ကတော့မတင်နေမစင်းနေတင်းတင်းပြီးတော့ဟိုဆက်ရုံကိုဆွဲရတဲ့ကားကြီးတွေရှိတယ်။ဇွန်တော်ဘက်မှာဒီဆက်ယုံရှိတယ်ဒီမှာရဲ့နော်အဲဒီတော့ဒီမစင်ကားကြီးတွေကဘာလုပ်တယ်လဲဆက်ယုံရောက်ပြီဆိုလို့ချင်းဒီကားကြီးတွေပေါ့ဒီမစင်ကြီးတွေအကုန်လုံးသွန်ချလိုက်ရေပိုက်ကြီးတွေနဲ့တခါတည်းထိုးပြီးတော့ဒီမစင်တွေကိုရေနဲ့ဖြောချလိုက်တယ်သွန်ချလိုက်တဲ့အချိန်ကမှခုနကဝါကြီးတော့လို့ကြီးတော့ထဲမှာထည့်ထားတဲ့ပုံစံအတိုင်းကမ္မဇဝါမီကောင်းနေတဲ့ပုံကိုယ်ကြီးရဲ့မစင်ကြတော့တမြင်လုံးအဖြစ်နဲ့အတုံးလိုက်ကြီးခံနေတဲ့အောက်ကိုပြောကြမသွားဘူးအဲ့ဒီသမင်းတော့ကိုလိုက်ပြီးကောက်နေတဲ့ပုံကိုရှိကြတယ်မယွန်းတာကိုခွန်ကြီးကပြောချင်တော့နော်ဒကာကြီးတွေသာကြီးကျုံတာမဟုတ်ဘူးမစင်းကိုအဲ့ဒီသမင်းတော့ကိုလိုက်ပြီးကောက်နေတဲ့ပုံကိုလည်းရှိကြတယ်ဒီလိုဆိုတော့မြုပ်ကနေဘာဖြစ်လို့များကောက်လို့ပါလဲလို့နည်းနည်းတော့စဉ်းစားကြည့်စဉ်းစားလိုက်နော်ခွန်ကြီးကကောက်တဲ့အကြောင်းလေးနည်းနည်းတော့ဆက်ပြောဖို့လိုလိမ့်မယ်ရှင်လည်းမနဲ့လည်းလိုမလားအဲ့ဒီမှာသူတို့ကပုံကြီးတွေနဲ့ပုံကြီးတွေကဖွဲတွေကလည်းဖြည့်ထားနေတယ်ဝဲဒီနဲ့ဆုပ်ပြီးတော့အဲ့ဒီသမင်းလုံးကြီးတွေကိုကောက်ကောက်ပြီးတဲ့အချိန်ကကြတော့အဲ့ဒီပိုက်ကြီးရဲ့အဝရန်ကုန်မြို့ဝါမှာတွားပြီးတော့ဒီသမင်းလုံးကြီးတွေနဲ့ငဖျားကြိတ်တဲ့ချိန်ပြီးတော့ငါးဖျားကြက်ငါးမြန်းလေးနဲ့အချိန်ကမှအဲ့ဒီပိုက်ဝါမှာကလည်းရန်ကုန်မှာနာမည်ကျော်ဖြစ်တဲ့ငမင်းကြီးကအဲ့ဒီမှာညက်တယ်
မြတ်နေလိုက်တဲ့အချိန်ကကြတဲ့အဲ့ဒီမှာငမင်းလေးဒီကောင်းပြီးဒီကောင်းချင်းမသိလုံးအဲ့သမင်းလုံးလေးနဲ့မြတ်တဲ့မိပြီမိလိုက်တဲ့ခါဈေးသွားရောက်တော့တချို့ပုဂ္ဂိုလ်တွေကအဲ့ဒီငမင်းကိုဗိုက်ပွက်လိုက်တဲ့ခါအဲ့မှာသမင်းလုံးတော့မကြည်လေးဘူးလေအဲ့ဒီငမင်းလေးဘယ်လိုစားကြလဲရေးဟုတ်ပြီဟုတ်ပြီအဲ့ဒီဟာပဲယွန်ကျဆက်ဆုပ်ပဲကောင်းနေတာဒီကိုတောင်းမှယွန်ကျဆက်ဆုပ်နိုင်တဲ့စိတ်ထားမရှိဘူးဆိုရင်မိမိတို့ဘဝဟာဘလောက်များရာဂဒေါသမောဟတွေထူကျော်နေတယ်ဆိုတာကြည့်ပြီးတော့ဒီရာဂဒေါသမောဟတွေတန်းတန်းနဲ့ရာဂဒေါသမောဟတို့ရဲ့ဂုံရဖြစ်တဲ့ဒီအတ္တိကရတ္တအငိမ့်တဲ့နိဗ္ဗာန်ကြီးကိုရနိုင်ပါမလားမရနိုင်ဘူးဒါကြောင့်အငယ်ရမြပြိသမပါရဇိကဒိဋ္ဌဗုဒ္ဓပညာလို့ရကောင်းတယ်ဆိုရင်ဉာဏ်ကဒီဒိဋ္ဌဗုဒ္ဓပညာပဲဘာဖြစ်လို့လဲကြည်စမ်းသူများအတက်နဲ့တတ်တဲ့တတ်တဲ့အချိန်ကမှဉာဏ်ကိုကြည်စမ်းမအောင်ကလေးဉာဏ်ပြောတာပါနော်မစင်တော့ကမှငါသာလုပ်ပြီးတော့ကြားတယ်အဲ့ဒီမစင်ကလည်းတမန်မစင်တော့ကိုသူအဆင့်မြင့်သွားပြီဟုတ်တယ်လေသမင်းတော့နဲ့ဟုတ်တယ်မလားအဲ့ဒီသမင်းတော့ကိုမှဘွဲ့နဲ့လေးချာကြကြနဲ့ထုတ်ပြီးတော့မှသွားပြီးညားတယ်အဲ့ဒီညားတဲ့ငါကိုလူတွေကိုပြန်ရောင်းလိုက်တယ်ကြီးစမ်းမို့ဒီကကြီးစဉ်းစားကြည့်လားနော်ဘယ်တော့ရွှေချာစစ်တို့ဝင်ကောင်းတဲ့လုပ်ငန်းရတယ်လေသူများအဲ့ဒါကိုလည်းတတ်သိတယ်တတ်တာကလည်းရဲ့အချက်ချက်ပဲရဲ့စတဲ့အစာလေးနဲ့မြှောက်ပြီးတတ်လိုက်တယ်တတ်ပြီးတဲ့ဟာတွေရပြန်လို့လည်းရောင်းလိုက်တဲ့အခါမှာအဲ့ဒီစားတဲ့အထက်မှာဘုန်းကြီးတွေလည်းပါကောင်းပါပါလိမ့်မယ်နော်ဒီတော့ကြောကောင်းနေစမ်းဖို့တော့ဖို့အတွက်ဒီလိုညစ်တိညစ်ပတ်နေလို့ပြီးတော့ရောင်းဝယ်ဖောက်ကားတယ်ဆိုတဲ့အလုံးညွတ်ကြတာအလုံးအချင်းနိုင်မသွားဘူးလားမိပါပြီဒါပဲနဲ့ဘုန်းကြီးဒီနေရာမှာဝေဘာနေတာကတော့မိမိတို့စားတုံးနေတဲ့အဟာရကြီးဘလို့ရွှန်ရှာဆက်ထုတ်ပဲကောင်းနေတယ်ဘလို့အပြည့်ကြီးနေတယ်ဆိုတာလေးတွေသဘောပေါက်သိချင်းလို့နော်ဒီတော့ရင့်ကျက်သွားတဲ့အစာလေးရွှန်ရှာဆက်ထုတ်ပဲသဘောညာနဲ့ညင်အောင်ကြည့်ပြီးတော့ပဋိကုလမနတိကာရကနှလုံးသွင်းစေခြင်းနဲ့သွင်းမယ်ဆိုလို့ရှိရင်ဒီနေရာမှာရင်ကြီးဆိုတဲ့ယောဇာဆက်တို့ဘုရားတာကိုအာရုံယူပြီးတော့ယောဇာဆက်တို့ပဲပရိကုလအနည်းနဲ့နှလုံးသွင်းခဲ့ရင်တော့ဒီနေရာမှာတော့ဥပ္ပဒရာဓမ္မတိနေပြီးဆိုင်နေနေဆိုပြီးဖော်ပြထားပါတယ်ဒီဟာရင်ပရိကုလတင်ညာပိုင်းဘာဖြစ်လို့လဲဆိုတော့ကုဋ္ဌာတာရိယယောဇာဆက်တို့ပဲကိုအာရုံယူပြီးတော့အစ္ဆဒံမှာရှုခဲ့ရင်တော့ပထမဆုံးအဖြစ်ပေါက်ဖြစ်တယ်ဒီနေရာမှာကတော့ကုဋ္ဌာတာရိယယောဇာဆက်တို့ပဲတဲ့အဲ့ဒီကုဋ္ဌာတာရိယကိုအဟာရဩဇာတက်ကနေကြောင်းလိုက်ပြီးမစင်ဖြစ်သွားတဲ့သဘောတွေကိုပါညာနဲ့မြင်အောင်ကြည့်ပြီးတော့တဖြည်းဖြည်းကြောင်းလဲပုံကိုမြင်အောင်ရှုစေခြင်းနဲ့အတွက်ဒီဩဇာတက်ကလည်းမစင်အဖြစ်အတိတဖြည်းဖြည်းကြောင်းလဲသွားတယ်ဆိုတာကပရမတ္တသစ္စာနယ်ကရှုနေတဲ့ပုဂ္ဂိုလ်တွေမှာတဖြည်းဖြည်းသဘောပေါက်နိုင်ပါတယ်နော်ပရမတ္တသစ္စာနယ်ကိုမရောက်သေးတဲ့ပုဂ္ဂိုလ်တွေကတော့ခုလိုသာပြောနေပဲနားလည်ရမယ်အချိန်လေးရှိနေပါတယ်ဒါကြောင့်သူကပရမတ္တဓမ္မသဘာဝကိုအာရုံယူပြီးတော့မှတစ်ချိန်ချင်းကြောင်းလဲပြီးတော့မစင်တော့အဖြစ်ကြောင်းလဲသွားတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ရွှေချဆက်တော့ပဲကိုရှုအောင်မှာဖြစ်တဲ့အတွက်တကယ်ပရမတ္တဩဇာကလည်းပရမတရားဖြစ်ခြင်းကြောင့်ညာနဲ့နေတဲ့အတွက်ကြောင့်ဒီနေရာမှာဥပစရသမာဓိပဲဆိုင်နေတယ်ဆိုပြီးတော့အခန္ဓာကရှင်းထားတယ်နော်။ကဲနောက်တစ်ခုခလအဇာကိုစားလိုက်ခြင်းကြောင့်ဖြစ်ပေါ်လာမဲ့အကျိုးတရားဘက်ကလည်းတက်ပြီးတော့ရွှေချဆက်တော့ပဲသဘောတွေကိုရှုဖို့ရန်အတွက်ညွှန်ကြားထားပါတယ်နော်။ဘယ်လိုလဲသမ္မာပရိပိသမနောသပ္ပနယကိတာလောမနခတန္တတိနိနန္ဒကုဋ္ဌမနိနန္ဒကုဏ္ဏပါနိလိဖာတိတိအသမ္မာပရိပိသမနောဓတုကံတုကိစုကောဋ္ဌကိလာတသောတကာတတိကာကန္တတိသာရပဟုတိနိရောဂတတနိသမ္မာကောမမံကံသပ္ပရိပိသမနောကြက်ခဲ့တိဖြစ်သောအယံဤအဟာရတိကကိတာလောမနခတန္တတိနိသသမင်မွေးခြင်းဖြစ်တဲ့လက်သက်သွားရေးအဆရှိသော32ကောဋ္ဌာတသို့မဟုတ်42ကောဋ္ဌာတတို့ကလည်းကောင်းနန္ဒကုဋ္ဌမအနိစအထုအထုတို့အပြားများများပြားလှသောသောပုရောဟိတ်ကလည်းကောင်းနိဗ္ဗာန်ဒိဋ္ဌိဖြစ်စေ၏မိမိစားလိုက်ခြင်းဒီဟုသောအကြောင်းကြောင့်ဒီအဟာရကကောင်းကောင်းကျက်သွားပြီဆိုရင်ကောင်းကောင်းကျက်နေတဲ့အဟာရတွေကဘာကိုဖြစ်ပေါ်လာအောင်ကျေးဇူးပြုပေးတယ်သံမြင်မွေးခြင်းဖြစ်တဲ့လက်သက်သွားရေးဆက်ခြင်းဖြင့်32ကောဋ္ဌာတ42ကောဋ္ဌာတအစီဝေးတွေကိုဖြစ်ပေါ်လာအောင်ကျေးဇူးပြုပေးတယ်။ဘိုးလောင်အမျိုးမျိုးတွေကိုဖြစ်ပေါ်လာအောင်ကျေးဇူးပြုပေးတယ်နော်။မိမိစားလိုက်တဲ့အာဟာရကိုအကြောင်းပြုပြီးတော့မိမိခန္ဓာအိမ်ထဲမှာဘိုးလောင်အမျိုးမျိုးတွေပြည့်နေပြီမသွားဘူးလား။ပြည့်နေသွားတယ်။ဘာဖြစ်လို့ပြည့်နေသွားရလဲလို့မေးလိုက်ရင်မိမိစားသုံးလိုက်တဲ့အာဟာရထဲမှာကိုယ်ကဘိုးလောင်တွေနဲ့ပါခြင်းပါမယ်။ညကပြောခဲ့တယ်မက်တီးရီးယားဆိုတဲ့ဘိုးတွေပဲ။ခုခေတ်မှာဒီဘုံမွေးမြူရေးလုပ်ငန်းဖြစ်နေတဲ့အစာအရကိုဒီထွေနဲ့အပိုင်းမှာပြင်သိကခြေရန်ပြည့်နေတယ်ဆိုပြီးပေါ်ပြတယ်။နွားတို့ကအစင်းတွေသူတို့ဓာတုခေရနီလာဖြစ်ပေါ်နီလာဘယ်လိုပြောမလဲတော့မသိပါဘူး။နီးအမျိုးမျိုးနဲ့ပြောပြီးတော့ဒီနွားတို့ထဲမှာပိုးတွေကိုမွေးဖြူကြတယ်။
မွေးမျိုးပြီးတဲ့အချိန်ကကြတော့မှဒီဘိုးတွေကိုအစဉ်အဆက်ကြောင်းလည်းပြီးဒီငယ်တို့ဘာလို့တတ်ဒီပေါ်တတ်တော့ဖွေတယ်ပြုလုပ်ကြတယ်ဘိုးမွေးမျိုးရဲ့စနစ်နဲ့အဲ့ဒါကိုကြီးထောင်ဆန်းစင်းနေကြတယ်နော်ဒါကြောင့်ဒီအဟာရဒီကိုယ်တိုင်ကဘိုးမျိုးမျိုးနဲ့ပြီးနေတယ်ခုညကပြောခဲ့တယ်လက်ဖက်လေးဘိုးမျိုးမျိုးနဲ့ပြီးနေဘိုးမျိုးပြီးဘိုးမျိုးမျိုးနဲ့ပြီးနေတယ်ဒီလက်ဖက်လေးအဟာရတက်ခုကိုစားလိုက်ရင်ဒီဘိုးတွေကဒီခန္ဓာအိမ်ထဲမှာလည်းပြန်နှံ့မသွားဘူးလားပြန်နှံ့တော့ဒီဟာရကိုအခြေခံပြီးတော့ခန္ဓာအိမ်ထဲမှာဘိုးမျိုးမျိုးတွေလည်းဖြစ်ပေါ်နေတယ်ဒါကြောင့်အတ္တမပရိမိသမနောကောင်းမွန်မှန်ကန်စွာမကြက်ခဲ့သည်ရှိသောဇာလိုက်တဲ့အစာရကကောင်းကောင်းကြီးမကြက်တော့ဘူးမကြက်ရင်မဖြစ်မလဲဓတုကန္တုကိသုကောဋ္ဌသီလသသောတကတာတိသာရပပုတိနိရောဂတတာနိဝေယနာဝေနနုနာညှိနာကောဟိနာချောင်းသုနာဝန်သွေးသွနာအစရှိသောရောဂအရာတို့ကိုလည်းပဲနိဗ္ဗာန်တည်းပြီးစေ၏ကောင်းမွန်စွာမှန်ကန်စွာမကြက်တဲ့ဒီအစာဟာရတွေကခန္ဓာကိုယ်မှာဗာရီဖြစ်စီတယ်လေပွင့်နာရီဖြစ်စီတယ်ရာနာရီဝဲနာရီဖြစ်စီတယ်နူနာရီညှင်းနာရီကုန်ဟိနာရီချောင်းသွန်နာရီဝန်သွေးသွန်နာရီစသည်ဖြင့်ယောဂအမျိုးမျိုးရပေါင်းများစွာကိုဖြစ်စီတယ်ရောဂအမျိုးမျိုးဖြစ်တဲ့ဘုသူကြောင့်လဲလို့မြင်တော့အခြေခံအကြောင်းရင်းပြန်ဆန်းဖြစ်ကြည့်လိုက်ကြအခါမှာတန်းတုံးနေတဲ့အာဟာရတွေအပေါ်အရှင်းမတည်ဘူးလားဒီနေ့ဒီလိုဆိုရင်ဒီအာဟာရတွေကြောင့်ရရှိနေတဲ့ဒီအကျိုးတရားတွေဒီရောဂါဆက်စုပ်ကိုမကောင်းဘူးလားကောင်းပြီပြန်ကြည့်ပါကောင်းကောင်းကြက်လိုက်လို့ပေးတဲ့သမင်ဝင်းချင်းဖြစ်တဲ့လက်သက်သွားစားရှိတဲ့32ကောဋ္ဌတအစိမေးတွေတနည်းအားဖြင့်တစ်ပုံးစီတစ်ပုံးစီပုံထားကြည့်ပါဘယ်ပုံကောင်များနှစ်တဲ့မြန်တို့တလဲဘယ်ပုံကိုလိုချင်တယ်လို့မင်းဘယ်လိုဖြေမလဲဟမ်ဘယ်ပုံမှမလိုချင်ဘူးအဲ့ဒီ32ကောဋ္ဌတတွေကိုအတိတ်ကကံစီမံပြီးအတက်အချိုးတကျတက်ဆင်လိုက်ပြီးတစ်ခါလေးပါလေးလိမ့်ပြလိုက်တော့ကောမလိုချင်ဘူးလားဒီအဲ့ဒါပဲဘုရားရှင်ကပုံစံမှန်ပြန်ပြီးမြင်သိခြင်းပါတဲ့အဲဒီတော့ဒီ32ကောဋ္ဌသာတွေကိုအာဟာရကဖြစ်ပေါ်စေတတ်တဲ့စွန့်အင်ဆိုတာကတော့ပရမတ္ထသစ္စာနယ်တဲ့ရောက်အောင်ယုံတရားတွေကိုသိနေတဲ့ကြာရှုတတ်တဲ့ယောဂီတို့ကောက်အဖို့တော့ဒီရှုမဲ့ကလွယ်နေလိမ့်မယ်ပရမတ္ထသစ္စာနယ်ရောက်အောင်ယုံတဲ့ကိုမရှုတတ်သိရင်တော့မှန်စပ်ပြီးရှုရမယ်အခြေအနေမှာမရှိဘူးလားရှိမှန်စပ်ပြီးရှုရမယ်ဆိုလို့ရှိရင်တော့ဒီတမာတိတွေဥပ္ပဒရတမာတိရခဲ့ရင်ပေါ့နော်ဥပ္ပဒရတမာတိနည်းနည်းလောက်ပဲဆိုင်ခဲ့ရင်အပ္ပနာဇံတမာတိအထိတော့မဆိုင်ခဲ့ရင်ဒီတော့ဒီနေရာမှာဓာလိဗန်နဲ့ပဲဖြစ်ဖြစ်တမာတိဖြောင်းနိုင်တဲ့သို့ဟုတ်အာနာပါနနဲ့တမာတိဖြောင်းနိုင်တဲ့သို့ဟုတ်ကတိုင်းနဲ့တမာတိဖြောင်းနိုင်တဲ့ပုဂ္ဂိုလ်တွေကတို့တမာတိလေးယောက်ကြီးစွန့်အင်ရဲ့အကုအညီကိုတမာတိကြောင့်ဖြစ်ပေါ်လာတဲ့လေးယောက်ကြီးစွန့်အင်ရဲ့အကုအညီကိုယူပြီးတော့ဒီ32ခုဓာတ်တွေကိုစိုက်ကြည့်မယ်ဆိုရင်စိုက်ကြည့်လို့တော့ရတယ်။သို့တော့ရုပ်တမန်တိုင်းကဘိုင်းကိုဘိုင်းမင်းနေမရှိတာသိရင်တော့ဒီစွန့်လိုက်တဲ့အစာဟာရကနေပြီးတော့ဒီ32ခုဓာတ်အထိပြန့်နှံ့သွားပုံဆိုတဲ့သဘောတရားကိုတော့မြင်နိုင်ဖို့ရန်နည်းနည်းခက်လိမ့်နော်။အဲ့တော့ဒီနေရာမှာကတော့ဇာလိုက်တဲ့အစာရကကျက်သွားပြီကျက်လိုက်လို့ရှိရင်ဒီ32ခုဓာတ်တွေမှာတည်ရှိနေတဲ့ရုပ်တရားတွေကသွားပြီးအပိထုတ်ပါနဲ့ဩဇာဩဇာဖြင့်ကျေးဇူးပြုပုံအထောက်ပံ့ပေးပုံကိုဒီဘက်မှာရှုရအောင်နော်အဲ့ဒီလိုထောက်ပံ့လိုက်တဲ့အတွက်ဒီ32ခုဓာတ်တွေအကောင်းလာပုံဆိုတဲ့အပိုင်တည်ရှိနေပုံဆိုတဲ့အပိုင်ပေါ့ဒါဒီအပိုင်ကိုမြင်အောင်လှမ်းပြီးကြည့်ရမယ်နောက်တစ်ခုဒီအစာအာဟာရကိုအခြေခံပြီးတော့ဘို့လို့အမျိုးမျိုးတွေဖြစ်ပေါ်လာပုံကိုလည်းပြန်ကြည့်ရမယ်ကြည့်လိုက်နေဆိုရင်မိမိခန္ဓာအင်းကြီးဟာဒီဘိုးလောက်အမျိုးမျိုးတို့ရဲ့အိမ်ထောင်ရာတန်းဖို့ရာအင်းကြီးလည်းမဟုတ်ဘူးလားဟုတ်တယ်ကျင်းကြီးဆိုရင်အိမ်လည်းဟုတ်တယ်ကျင်းငယ်ဆိုရင်အိမ်လည်းဟုတ်တယ်ဘိုးလောက်အမျိုးမျိုးတို့လေးချင်းပြည့်စည်ခဲ့ရင်တုတ်တန်အတုပချဖို့ရာအတွက်တုတ်တန်တင်ញံကြီးလည်းဖြစ်မနေဘူးလားဖြစ်နေတယ်မိမိခန္ဓာကိုယ်ကပြန်ကြည့်လိုက်ရင်ဆိုရင်တုတ်တန်တင်ញံကြီးပါနော်ဒီလိုဆိုရင်တယောက်နဲ့တယောက်မာမနာတွေသိပြီးကြည့်နေဖို့လိုသေးလားမလိုပါဘူးမိမိဘိုက်ထဲမှာလည်းတုတ်တန်တင်ញံကြီးမရှိဘူးလားရှိတယ်လူပိုက်ထဲမှာလည်းတုတ်တန်တင်းကျင်းကြီးရှိနေတယ်။မိမိပိုက်ထဲမှာလည်းအသေးကောင်အမျိုးမျိုးရှိတယ်။သူ့ပိုက်ထဲမှာလည်းအသေးကောင်အမျိုးမျိုးတွေရှိနေတယ်။မိမိပိုက်ထဲမှာလည်းအရှင်ကောင်အမျိုးမျိုးတွေရှိနေသေးတယ်။သူ့ပိုက်ထဲလည်းအရှင်ကောင်အမျိုးမျိုးတွေရှိနေသေးတယ်။ဉာဏ်ပြီးစမ်းကြည့်ကြည့်လိုက်မယ်ဆိုလို့ရှိရင်တတ္တဝါတယောက်တည်းဟုတ်သလား။မဟုတ်တော့ဘူး။ဓရဝအမျိုးမျိုးတို့ရဲ့စုပေါင်းနေထိုင်ရာအိမ်ကြီးတစ်ခုဖြစ်နေဘူးလား။ဖြစ်နေတယ်။ဒါကြောင့်အဲ့ဒီလိုရွံ့ချဆက်စုပ်ပဲကောင်းနေတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်စေခြင်းနဲ့ဖြစ်ပေါ်လာတဲ့အကျိုးတရားဘက်ကနေလှမ်းပြီးတော့ညွန်ရှာွယ်သဘောကြည့်ရအောင်။ဒီနောက်တစ်ခုဒီအစာကနေပြီးတော့မကျင်မကျက်ဖြစ်သွားခဲ့မယ်ဆိုလို့ရှိရင်ဒီမကျင်မကျက်တဲ့အစာရကိုအခြေခံပြီးတော့ခန္ဓာကိုယ်မှာပွေရဖြစ်လာမယ်၊ရနာရီဝဲနာရီဖြစ်လာမယ်၊နူနာရီဖြစ်လာမယ်။ပြန်ကြည့်လမ်းမှာဘလို့ညွန်ရှာဆက်စုပ်ပဲကောင်းမယ်နော်။ခန္ဓာကိုယ်မှာနူနာတစ်ခုဆွတ်ကလာပြီဆိုလို့ရှိရင်ဒီနူနာကလည်းပြည်ကြိုးစိုးမကောင်းတဲ့အနတ်တက်တွေရောက်ပြီးတော့ထွက်လာပြီ။ကျောင်းဆက်စုပ်ပဲပို့ပြီးတော့မကောင်းဘူးလားကောင်းပြီ
စားလိုက်တဲ့အစာအရကိုအခြေခံပြီးဖြစ်ပေါ်လာရတဲ့ဒီယုံချက်သက်တို့ပဲသဘောတူကိုညာနဲ့မြင်အောင်ကြည့်ပါအလတ်တို့ပဲညှင်းနာတို့ကုတ်ထီနာတို့ချောက်ဆုံးနာတို့ဝမ်းသွေးသွန်းတဲ့ယောဂါတို့ဝမ်းချောတဲ့ယောဂါတို့မျက်စိယောဂါနာယောဂါစသည်ဖြင့်ယောဂါအမျိုးမျိုးတွေဖြစ်လာပြီရပေါင်းများစွာသောယောဂါတွေဖြစ်လာတဲ့ဒီယောဂါတွေဒီအာဟာရကိုအခြေတည်ပြီးဖြစ်ပေါ်လာတဲ့အတွက်ဒီအာဟာရရဲ့မကောင်းတဲ့အကျိုးများတွေကိုပြေးနေပုံယွန်းချန်ဆက်စုပ်ပဲကောင်းနေတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့လေဒီဘက်မှာပဋိကူလဟာရမှာပဋိကူလယွန်းချန်ဆက်စုပ်ပဲသဘောကိုနှလုံးသွင်းပါတဲ့နော်ဒါနိဒရဏပညာပဲမန္တရဝဇင်းဒုက္ခမှာသံမြောင်ကြောင်ပညာပဲဒီပညာသည်မိမိကနေစိတ်ကနေပြီးတော့တည်ထောင်ဖန်ဆင်းပြီးတော့တက်တက်ပုံကြီးချက်ပြီးယူတဲ့သဘောဟုတ်သလားမဟုတ်ပါဘူးခန္ဓာအိမ်မှာရှိနေတဲ့သဘောတွေကိုအရှိအတိုင်းမြင်အောင်ဘုရားရှင်ကပြန်ကြည့်ဖို့ရန်အတွက်နိစ္စနိပေးတော့ပါနော်ကဲနောက်တစ်ခုနံပါတ်6ကပါလဲနိတ္တန္တအကျိုးဆက်အစာကိုစားလိုက်ခြင်းကြောင့်ရရှိတဲ့အကျိုးဆက်ရဲ့ယွန်းချဆက်စုပ်ပဲသဘောတူကိုလည်းညာနဲ့မြင်အောင်ကြည့်ပြီးတော့ဒီအာဟာရရဲ့ယွန်းချဆက်စုပ်ပဲအာဟာရပိဋကုလတင်ညာကမ္မထံကိုကြည့်ပြန်ပါနော်ဣဇောဟရိယမနောစေတဧကိဏတောရိဏပုသိတ္တဝနိတ္တန္တမနောအခိမအခိဟုတကောကန္နမကန္နကုတကောတိအာတိနာပကာရိနာအနေချင်းဟိတွာရိတိနိတ္တတတိဣဇောဟရိယမနောသသံယုခတိရှိတော်ကဣဒဣဒဣဟရတိဣကိဏ ద్వార ရိဏတခုသော ద్వార ရဖြင့်ဘုသိတ္တဘဝင်သွားပြီးနောက်နိတ္တန္တမနောယုစီဝင်ထွက်လာခတိရှိတော်အခိမမျက်စီမအခိခုတကောမျက်ရှိသည်ကန္နမနာမကန္နကုတကောနာရှိသည်ဣတိဟရိဏပကရိဏဣဒ္ဓသံသောဤဖြင့်အနေပိဟိ ద్వార ရိများစွာကုန်သောတခါဘုတော်မှနိတ္တတတိယုစီထွက်လာ၏ဝင်တော့ကတော့မစက်ပေါ့လို့ခေါ်ဆူအပ်တဲ့ द्वार တပုတ်ကနေဝင်သွားတယ်ပြန်ပြီးထွက်ပြီးဆိုလို့ရှိရင်တော့ द्वार ကြီးကိုပေါ့နဲ့မွေးညင်းပေါ့အစက်ရှိတယ် द्वार ပေါ့အမျိုးမျိုးတွေကနေပြီးတော့ယွန်းရှန်ဆက်စုပ်ပဲသဘောအမျိုးမျိုးတွေထွက်မလာဘူးလားထွက်လာပြီရက်ရှိကနေမျက်ကြည့်တွေထွက်တယ်နားကနားကြည့်နှာခေါင်းကနှာကြည့်သွားကလည်းသွားကြည့်စက်တင်ဖြင့်ယွန်းရှန်ဆက်စုပ်ပဲအငြိအကျေးတွေဒီခန္ဓာအင်းကထွက်ပေါ်လာပြီဣဇောဟရဏတမယေစေတမဟာပရိဝါရမဟာပရိဝါရေနာပိဣဇောဟရိယတိဧတာဧတောဤအစာဟရကိုဣဇောဟရဏတမယေစသံမြို့တဲ့အချိန်ခါကာလ၌လည်းပဲမဟာပရိဝါရေနာတိများစွာသောအချမ်းရံဖြင့်ဝိုင်းဖွဲ့၍လက်ဣဇောဟရိယတိသံမြို့၍နေတတ်ပြန်၏ဒါတုံးကြတော့သမီးရဲ့သားလေးနဲ့သမီးလေးနဲ့ဇနီးလေးနဲ့မိလေးနဲ့မိလေးနဲ့ပြုံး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 နဲ့ဝိုင်းဖွဲ့ပြီးတော့မစားကြဘူးလားစားကြနိဒန္ဒနသမယေပန္နဥစ္စရာပတ္တဝတိပံဥပကတောဣကိနေဝနိဟရိယတိနိဒန္ဒနသမယေစွန့်ပြင်တဲ့အချိန်ကာလ၌ဥစ္စရာပတ္တတိဘဝချင်းချင်းချင်းကစသည်အဖြစ်သို့ဥပကတောကရောက်၍တောက်ခဲ့သည့်ရှိသောဣကိနေဝတယောက်သီးသည့်သည်နိဟရိယတိပုံအောင်၍ထုတ်ဆောင်ရပေ၏သာဓုကတော့ဝိုင်းဖွဲ့ပြီးစတဲ့ထုတ်လိုက်တဲ့အချိန်ကကြတော့ရင်ချင်းချင်းကစတဲ့သဘောတရားအဖြစ်တော့ကြောင်းလဲသွားပြီဆိုလို့ရှိရင်တယောက်ခဲပုံးပြီးတော့မထွက်ရဘူးလားထွက်ရပြန်နေပထမအဓိပတိသဏ္ဍပရိပုံဇံတောဟတ္တပဟတောပိဟောတိဥဒေကုဒေကောပိတိသောပရတ္တဇာတောဒုတိယအဓိပတိနိတန္တောတိဟိတနာတိကောဟောတိဝိကုဏိတမူခောစေကောစီမင်ကုပုတောပထမအဓိပတိသပထမစတဲ့နေ၌လည်းပဲနန္ထောအစာဟာရကောပရိပုံဇံတောနာဘုံဘိသုံးဘိသုံးဆောင်ခက်ဒီရှိသောဟတ္တပဟန်တော်ဖြင့်တဲ့ကြွင်ရှင်လန်းသောစိတ်ဓာတ်ရှိသည်လီဟောတိဟတ္တပဟန်တော်ဖြင့်ရှင်ရှင်လန်းလန်းသောစိတ်ဓာတ်ရှိသည်လီဟောတိဖြင့်ဥဒေကုတေကောဖြင့်တဲ့ကြွသောစိတ်ဓာတ်ရှိသည်လီဟောတိဖြင့်ဒီတိသောမနတ္တဇာတောနှစ်သက်ချင်းဝမ်းမြောက်ခြင်းဖြင့်ခြင်းရှားဖြစ်ပေါ်လာသောစိတ်ဓာတ်ရှိသည်လီဟောတိဖြစ်၏စားတဲ့နေ့ပထမနေ့ဆိုကြတဲ့နော်ပရမနိစားလိုက်တဲ့အချိန်ခါမှာတော့တိတ်ပြီးတော့ရှင်နဲ့တိတ်ပြီးတော့ပြောတဲ့စိတ်ဓာတ်ကြီးကတိတ်တက်ကြွနေတယ်။ကောင်းတယ်ကောင်းတယ်ကောင်းတယ်ဆိုဝိုင်းဖွဲ့ပြီးပြုံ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 းနဲ့စားကြတယ်။မျက်ဖန်နဲ့လာခဲ့အောင်နော်လက်စားဟုတ်တယ်မဟုတ်လား။ဖိတ်လိုက်ကြည့်တယ်။ဝမ်းမြောက်ဝမ်းသာနဲ့ဖိတ်ပြီးနောက်နေ့ကျတော့ဘာဖြစ်လဲ။ဒုတိယဒီမသိနောက်တနေ့၌တကားနိဒန္တန်တော်ယုတိဝင်ထွက်ခဲ့တယ်ရှိတော့ပိဟိတနာတိကောနှခေါင်းကိုပိတ်လိုက်ရရှိသည်ဟောဒီဖြစ်နှခေါင်းအတလေးပိတ်ထား။ဝိကုဏိတမုခောရှုံးသွားတော်မျက်နှာရှိသည်ဟောဒီဖြစ်ရတဲ့လေးကလည်းကျုံလို့အဲ့ဒါဟုတ်လို့မဟုတ်မှန်လေးယူပြီးကြည့်ပြီးတော့ဟုတ်တယ်မလားဇေကောစီယွန်းချတဲ့စိတ်ဓာတ်ရှိသည်မင်းကိုပုတ္တဆိုင်နှလုံးမချမ်းမသာခြင်းရှိသည်ဟောဒီဖြစ်၏နောက်တနေ့ထွက်ပြီးဆိုလိုက်တဲ့အချိန်ကကျတော့နှခေါင်းပိတ်ထားရပြီမျက်မှောင်လေးကအသားလေးမျက်နှာလေးကလည်းကျုံနေပြီယွန်းချတဲ့စိတ်နှလုံးမသာရတဲ့သဘောတွေကလည်းရှိနေပြီနော်ပထမနိမသေသနာရတ္တဂိတ္တဂတိတ္တမုစိတ္တပိဣဇောဟရိတ္တဝါ
ဒုတိယဒီဝတိဧကရတိဝါသေနဝိရတောအတ္တိယမနောဟရိယမနောသိကုသမနောနိဟရတိသိကုသမနောနိဟရတိပရမဒီဝတိပထမသတ္တအစရကိုရတောတမေလျက်ဂိတောတွေ့တာလျက်ဂတိတောအလွန်အလွန်မမောလျက်မုသိတောတွေ့ဝေလျက်ဧဇဟရိတောသမြုပ်ပြီ၍ဒုတိယဒီဝတိနောက်တနေ၌ဧကရတိဝါသေနတမြင့်မြနေထိုင်ခြင်းဖြင့်ဝိရတောညင်ကိုလွန်မြောက်ရသောကတိရှိသောအတ္တိယမနောနာကြည့်သောစိတ်ချင်းရှိလျက်ဟရိယမနောရှင်တို့သောစိတ်ထားရှိလျက်ဒီကုသမနောယွန်ရှားဆက်သောစိတ်ထားရှိလျက်နိဟရတိထုတ်ဆောင်ရပေ၏ပရမနိစ္စတဲ့အချိန်ခါကျတော့ဒီအဟာရအပေါ်မှာလိုလတ်တက်မဲ့နေတဲ့မိမောနေတဲ့စိတ်ထားတွေနဲ့စားတယ်သိကောင်းတယ်သိကောင်းတယ်ဆိုတဲ့ဒီစိတ်ထားနဲ့စားကြဒုနီယာနေ့တညလုံးလွန်သွားလို့ထုတ်ပြီဆိုလို့ရှိရင်တော့ဘာဖြစ်လဲနာကြည့်တဲ့စိတ်ထားယုံရှားတဲ့စိတ်ဓာတ်စက်လို့ရှင်းလို့တဲ့စိတ်ဓာတ်တွေဖြင့်ဒီအညစ်အကြေးတွေကိုထုတ်ဆောင်ပေးရတယ်။ဒါကြောင့်ရှင်းရှင်းပညာရှိတို့ကဒီနေရာမှာဂါထာလေးတွေနဲ့ဤကုန်ပြီးဆွဆုံးမှသားတယ်။ဘယ်လိုလဲ။အနံပဏ္ဏခရဏိယဘောဇနိသမဟာရဟံဧကံဓာရိဏပဝိသိတဝနဝတရိဟိတန္တတိ။မဟာရဟံမြတ်သောသူတို့အားထိုက်တန်သောအနင်္ဇသွန်၎င်းပါဏိဇအဖျော်၎င်းခရဏိဇခက်ဝဲ၎င်းဘောဇနိယဇဘောဇ၎င်းအထီရှိဘောဇနိဘောဇနိယဇဘောဇတိ၎င်းဧကဒွာရီနာဒွာရတခုဖြင့်ဘဝိတ္တဝင်၍နဝယီဒွာရီဟိကိုဒွာရတို့မှတန်တတိယောစီ၍ထွက်လာ၏အစဉ်တမြင်မနေတဲ့သူတော်သူမြတ်တွေနဲ့တောင်ထိုက်ကြနေတဲ့ဒီအစာဟာရတွေရှိကြသွန်နေအဖျော်ယမကတွေခက်ဝဲဘောဇနိဝင်သွားခြင်းအချိန်ခါကဒွါရတစ်ခုဖြင့်ဝင်သွားပြီးထွက်တဲ့အချိန်ခါဒွါရကိုယ်ပေါက်ကနေသိပြီးတော့ထွက်ပြီးအနံပဏ္ဏခရဏီယံဘောဇနိသမဟာရဟံဘုံဇတိသပရိဝါရနိခမန္တောနိလိယတိအနံသံသံကုလကောပဏ္ဏသအဖျော်ယမကကုလကောခရဏီယံသခက်ဘကုလကောမဟာရဟံမြတ်သောသူတို့အထိုက်ကြသောဘောဇနိသဘောဇင်ကုလကောသပရိဝါရအချမ်းရနှင့်တကောဝိုင်းခွဲ၍ဘုံဇတိသတ္တဤနိခမ္မတောထွက်ခဲ့သည်ရှိသောနိလိယတိပေါ်အောင်၍ထွက်ရတတ်ပေ၏။ဇောဝေတောခွင့်မြတ်သောသူတို့အထိတ်ကြံနေတဲ့ဘောဇင်တွေကိုအချမ်းရဝိုင်းဖွဲ့ပြီးတော့စားတဲ့အခါတော့စားတယ်။ဒါပြီးနဲ့ထွက်တော့ပုံပြီးဖျက်ရတယ်။နော်။အနံပဏံခရဏိယံဘောဇနိသမဟာရဟံဘုဇတိအပိနန္တံတောနိခမ္မတောသိကုသတိ။အနံသာသွန်၎င်းပဏိသအသော၎င်းခရဏိယံသာခက်ဝဲ၎င်းမဟာရဟံမြတ်သောသူတို့အထိုက်ကြသောဘောဇနိသဘောဇင်၎င်းအဘိနန္တံတော်အလွန်နှင့်သက်သောစိတ်ထားရှိသည့်ဖြစ်၍ဘုံစတိစာဤနိခမန္တောထွက်ခဲ့သည့်ရှိသောဇိကုံစတိဆက်ဆုံယွန်ရှား၍နေတတ်ပေ၏။တရုံကတော့အမတန်သဘောတက်ထက်တဲ့အခါကျတော့မှယွန်ရှားတယ်ကောင်းသလားရှင်းနေတော့မငြီးဘူးနော်ယွန်ရှားစစ်လို့ပဲသဘောကိုစားစဉ်အချင်းခံမှလည်းဘုရားရှင်ဘက်ကဖြစ်စီလိုတဲ့အတ္တခန္ဓာရှိနေပါတယ်ဒီအချိန်ကလေးကြတော့မယုံဘူးဟိုအချိန်ကျမှယုံနေတဲ့ပုံကမဖြစ်စေခြင်းဘူးနောက်တစ်ခုအနံပါဏံခရဏိယံဘောဇနိသမဟာရဟံဧကရတိပရိဝါဒတဗ္ဗဘဝတိပုတိကံအနိစ္စသမေလကောပဏ္ဏိသအပြောလကောခရဏိယံသခက်ဝဲ၎င်းမဟာရဟံမြတ်သောသူတို့အားထိုက်တော်ဘောဇနိသဘောဇင်တိ၎င်းဧကရတိပရိဝါဒတညမြဒီနေရခြင်းဒီဟုသောအကြောင်းကြောင့်သဗ္ဗံအလုံးစုံသည်ပုတိကပုတ်တော်တဲ့အဖြစ်တော်ဘွယ်တိပြောင်းရွှေ့ရဖြစ်သွားတတ်ပေ၏ဆံပေါ့ဆံတိုင်းထားကြည့်မယ်ဆိုရင်တညတက်ယုံနဲ့သူဟာပုတ်တော်တဲ့အဖြစ်ပြောင်းမလားမပြောင်းဘူးအေးဘဲဘဲတိုင်းထားကြမယ်ဆိုလို့ရှိရင်တညလောက်တက်ယုံနဲ့ပုတ်တော်တဲ့အဖြစ်ပြောင်းမလားမပြောင်းဘူးဒါပေမဲ့လူနဲ့ပေါင်းလိုက်ပြီလူပိုင်ဆိုင်ရောက်သွားပြီတညလောက်တိတ်လိမ်ခံနဲ့ဤဆံနေဟာပုတ်တော်တဲ့အဖြစ်တော်ပြောင်းသွားတယ်ဒီဘဲတွေပုတ်တော်တဲ့အဖြစ်တော်ပြောင်းသွားတယ်လူဟာဘလောက်ယုံညံ့တယ်ဆိုတာကြည့်ပေါ့နော်မိမိရရှိကြတဲ့ဘောဟာဘလောက်ပုံသွုံးနေတယ်ညစ်ပတ်နေတယ်စုပ်ပဲနေတယ်ဆိုတာဒီဘောကိုလှန့်ကြည့်ဖို့မလိုဘူးလားဟုတ်တယ်အဲ့ဒီပုံသွုံးနေတဲ့ညက်ကန်ရှိနေတဲ့အပုတ်တင်နဲ့ဒီအစာအာဟာရတော့ပေါင်းဆိုလိုက်တဲ့အချိန်ခါမှာအကုန်လုံးရောပြီးမပုတ်ဘူးလားပုတ်သွားပြီနော်ငါးပုံနဲ့ပေါင်းလိုက်တဲ့တမန်းမြစ်ပါရောပြီးတော့ပုတ်မသွားဘူးလားပုတ်သွားတယ်လာလို့ပဲဒီမှာပုံသွုံးတဲ့ခန္ဓာအင်းကြီးနဲ့တော့ပြီးပေါ့ပေါ့မိတဲ့အတွက်ဒီအစာအာဟာရတွေကတညာလေးနေုံနဲ့အကုန်လုံးပုံသွုံးပြီးမတော်ဘူးလားပုံသွုံးသွားပြီအဲ့ဒီလိုပုံသွုံးပြီးယွန်ရှာဆက်စုပ်ကိုကောင်းကြည့်တဲ့သဘောကိုညံနဲ့မြင်အောင်ကြည့်ပြီးတော့ပဋိကုလမနတိကာရ
အာရိပရိကုလမနတိကာရတင်းညာကိုပွားများအထုတ်ပါလို့ဒီလိုတိုက်တော့ထားတယ်။ဒီလိုပွားများအထုတ်ခရင်အာဟာရအပေါ်၌ဒွေတာမေမောနေတဲ့တဏှာရာဂဆန္ဒကိုပယ်ရှားနိုင်တဲ့သွားအာရိပေါ်လာလိမ့်မယ်။ရတ္တတဏှာခာအလွန်တတ္တဝါတွေကိုအလုံများစေပါれ။ဒီနေ့ဒီနေ့ကြည့်ဖို့ချေရပြုတ်ရတိမံခံခွေရတဲ့အချိန်ကြီးသူ့အတွက်အချိန်ပေးရတာမများဘူးလား။များနေတယ်။ဘာကောအခြေခံလဲ။ဒီရတ္တတဏှာကိုအခြေခံနေတယ်။အဲဒီအရင်ချိန်ကလေးမှာပေါ့လေ။ဒီချိန်ကမှစိတ်ထားတယ်လို့ဉာဏ်ဘာဝနာသတိပြတ်တတ်မယ်ဆိုရင်တော့ကုသိုလ်တရားတွေတဏှာတဏှာကြီးလောက်တက်တယ်မဖြစ်နိုင်ဘူးလား။ဖြစ်နေတယ်နော်။ကဲနောက်တစ်ခုနံပါတ်30တမက္ခဏလူလီပေတံတဲ့သဘောတွေကိုနည်းနည်းမြင်အောင်ကြည့်ပြီးတော့ရွံ့ချက်စစ်သွေးအာဟာရရဲ့ရွံ့ချက်စစ်သွေးသဘောကိုလည်းနှလုံးသွင်းပါတဲ့နော်။ဘယ်လိုလဲ။ပရိဘောဂကာလိပိစေတဟတဩဋ္ဌဇိဝတ္တလူနိတမေခေတိသားလိုက်ပြီဆိုလို့ရှိရင်ဒီအစာဟာရကိုကင်ပြီးနေပြီလက်တွေမပေးဘူးလားပေးပြီနှုတ်ခမ်းတွေမပေးဘူးလားပေးပြီရှားတွေပေးပြီအာကောင်တွေအာသောက်တွေအကုန်လုံးပေးတန်သွားပြီဒါနိဒိဏသမခိတတပရိကုလာနိဟွန်တိဒါနိထောလက်စားတဲ့အရာဝတ္ထုတို့ဒီဒိဏထောအစာဟာရနဲ့ဒိဏထောအစာဟာရနဲ့သမခိတတလူကြီးပေးတန်လျက်ရှိသည့်အတွက်ကြောင့်ပရိကုလာနိရောချဆက်သောပဲကောင်းတဲ့ပရိကုလာသဘောတရားတို့ဒီဟွန်တိဖြစ်ပေါ်၍လက်ကြပြန်ကုန်၏အစာရနဲ့သွားရောလိုက်တဲ့အတွက်ဒီလက်တွေလည်းရုံချဆက်စုပ်ပဲကောင်းမနေဘူးလားကောင်းတယ်ပါဇက်ဒီလည်းရုံချဆက်စုပ်ပဲကောင်းသွားတယ်နှုတ်ခမ်းနေရှားတွေလည်းအကုန်လုံးရုံချဆက်စုပ်ပဲကောင်းသွားပြီနောက်တစ်ခုယန္တိဒေါဒာနိပိကန္တဟရဏတံပုဏ္ဏပုဏ္ဏဒဝိတ္တဘာနိဟွန်တိအဲဒီလက်တွေကြီးတွေပါဇက်တွေကိုသွားပြီးရေးစစ်လိုက်တဲ့ဒီချိန်တခါစိတ်ယုံနဲ့စင်လားမစင်ဘူးချိန်ဖန်မျက်စွန်ထက်ခန့်ထက်ခန့်ဆီးကျွရတဲ့သဘောရှိနေနောက်တစ်ခုပရိဗုဒ္ဓတမန္တောယထာနာမဩဒနေပိသမန္တိသုဒ္ဓကနကကုဏကတိနိဩဒရိတဝါဥက္ခလီမုခဝတိပိဒာနိယောမေခန္တိဧဝမေဝတကလတရိဒာနုခတိနာဂယကိနာဖိလုတ္တယကပိစိတဝါဩဒရမနောဓန္တိဓန္တမလဘဝိနသမေခေတိသမီးနေဆိုကြပါစို့သကွဲရေပွဲရေဩတလုံးနဲ့ထည့်ပြီးတော့ဖြက်လိုက်ပြီမိထက်အပူပေးလိုက်ပြီဆိုလို့ရှိရင်တော့ဒါကလည်းပုတ်ပယ်ဆူလာပြီဝမစုဝေကြလာတဲ့အချိန်ခါမှာအဲ့ဒီဖုံးထားတဲ့ခမင်းအိုးအဖုံးကိုလည်းလူလီပေးကြံပြီးတော့သွားတယ်။ဘိုးနှခန်းကြီးလည်းပေးကြံပြီးမသွားဘူးကပေးကြံသွားတယ်။အဲ့ဒီပုံစံအတိုင်းပဲစားလိုက်တဲ့အစာအရတွေကဝမ်းမီလို့ခေါ်ဆိုအပ်တဲ့ဘာဇကတေသောတ္တမိကနေပြီးတော့မိရှုပ်ပေးလိုက်တဲ့အချိန်ခါမှာအမြုပ်တဲ့ဒီစီစီအပေါ်တက်လာပြီ။ကျက်လာလိုက်တဲ့အချိန်ခါမှာအဲ့အမြုပ်တည်းတည်းတည်းတက်လာတဲ့အခါဘာဖြစ်တယ်လဲဗန္တိတံဓမ္မလဘဝိနသံမဲ့ခေတိဘောဓိကိုသွားချီအဖြစ်နဲ့ဒီအစာအဟာရရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာတဲ့အငြိအကျေတွေကလာပြီးတော့လူလိပေးကြပြီနော်ဇေဝတာလူပဗ္ဗုတိနိခေမပြမတိဘာဝိနာရှားတို့လျားတို့အာဇောက်တို့စတဲ့ချိုးတို့အရက်တွေမှာတော့တတွေးတို့တလိတ်တို့စတဲ့ဒီသဘောတရားတွေဖြင့်လာပြီးလူလိပေးကြလိုက်ပြီအဋ္ဌိကန္နနတအတောမခာတိကေအဋ္ဌိကုတ္တကန္နကုဏကသင်္ဃာနိကမုဒ္ဒခရိသတိကဘာဝိနသံမခေတိမျက်စိမမျက်စိဖြစ်နေလာပြီးလိမ့်ချတဲ့နာမနာချင်းဖြစ်နေနှကောက်မနှစ်ချင်းဖြစ်နေအေးချင်းကြီးဖြစ်နေတင်းငယ်တင်းငယ်အဖြစ်နဲ့သွားပြီးတော့ဆန်းစရာဒွါရအပေါက်ဒီမှာသွားပြီးတော့လူလီပေးကြလိုက်ပြီယေနသံမခိတာတိဣမဒွါရနိဣဝတေဣဝတေတောဝိယမာနာနိပိနေဝသုစိနိနမရောဓမဏိဟောတိယေနယင်အစကြောင့်ဖြစ်ပေါ်လာသောအငြိအကျင့်ဖြင့်သမခိတာနိလူလီပေးကြလျက်ရှိကြကုန်သောဣမန္တိ द्वार ာနိဣ द्वार ာတို့သည် द्वार ာတကားပေါ့တို့သည်ဇိဝတိဇိဝတိနေတိုင်းနေတိုင်း၌ဒေါဝိယမန္နာနိပိစေကျော်တုတ်တဲ့အတ္တိဖြစ်ပါတော်လည်းပဲနေဝသူစီနိစင်ကြတန်ရှိ၍လာကြကုန်သည်ကနေဝသူစီနိဟွန်တိစင်ကြတန်ရှိ၍လာကြသည်ဤမှဖြစ်ကုန်မနောရမဏိစင်နိလုံးစိနေလုံးဤမွေးလျော်ပျော်ပိုင်နှိမ့်ထခြင်းကိုဆုံးတတ်ကြကုန်သည်လီနာဟွန်သည့်မဖြစ်ကြလေကုန်အဇာဟာရကြောင့်ဖြစ်ပေါ်လာတဲ့အငြိအကျေတွေကဆင်းရဲဆင်းရဲဒွါရဘုတ်ကိုပေါ့မှဒွါရကိုပေါ့မှလာပြီးလူလီပေးကြလိုက်ပြီပေးကြနေတဲ့ဒီအငြိအကျေတွေကိုနေတိုင်းနေတိုင်းဆေးပြတုတ်တင်ပေးပါလေနေတိုင်းနေတိုင်းဆေးပြတုတ်တင်ပေးမယ်လို့ဒီဒွါရဘုတ်တွေဒီစင်ကြတန်ရှင်းသွားသလားစင်ကြတန်ရှင်းပြီမသွားကြဘူးတဲ့နော်ဒီနှလုံးကိုမွေးလျော်ပျော်ပိုင်နှိမ့်ချတဲ့အဆင့်တော့ကြောင်းလဲသွားတာမကြောင်းလဲသွားပါဘူးတဲ့နော်ယေသူဧကေသံဒောဝိတဝဟထောကုဏဥဒကိဏဒောဝိတဘောဟောတိ
ယေတုယင်းတော်ရတို့နဲ့ဧကိသအချို့တော့အညီအကျေကိုတော့ဝိတော်ဝစေကြောတော့ပြင်ပြီးပဲခန္ဓာစေကြောတဲ့လက်ကိုလည်းပဲပုဏ္ဏတဖဥဒကိဏယေအသည့်ဖြင့်တော်ဝိတော်ဘထရွေစီရပြန်သည်ဟောတည်ဖြစ်၏ယေတော်ရပုဏ္ဏိမလူလီပေတန်နေတဲ့အညီကြီးတဲ့ကိုလက်တစ်ခုနဲ့သွားပြီးဆေးလိုက်ပြီးဆေးလိုက်တဲ့ဒီလက်ကိုလည်းနောက်ထပ်တဖန်ပြန်ပြီးဆေးရတဲ့သဘောမရှိဘူးလားရှင်းနေတယ်နော်ဧကိသဣကိသံဒဝိတဝဒုက္ခတုံကောမြင်တတ်ပြီမတ္တိကာယဖြစ်ကဏ္ဍသုံးနေနာပြီတော့ဝတ္တပါဠိကုံလျာတာကိသတိဣကိသံအချုပ်သောယုံချက်ဆက်သုတ်ဘက်သဘောတရားကိုဒဝိတဝဆင်းကြောပြီဝိခတုံနှစ်ကြိမ်သုံးကြိမ်ဝိဋ္ဌိခတုံနှစ်ကြိမ်သုံးကြိမ်ကောမြင်တတ်ပြီနောရှိဖြစ်၎င်းမတ္တိကာယပြီမြင်ရဖြစ်၎င်းကဏ္ဍသုံးနေနာပြီနတ်နံဖုံဖြစ်၎င်းဒဝတောဆင်းကြောဒဝတောပြီဆင်းကြောပါတော့လည်းပဲပါဠိကုံရတယောရှာဆက်တုပ္ပယအဖြစ်သောဥပကိစ္စတိကဝိကိစ္စတိလက်ရဲ့အချင်းခံကြမှာနှစ်ခါသုံးခါလောက်ထပ်ပြီးရှင်းမှမကောင်းတဲ့အနတ္တတိဟာပြင်းပြင်းထွက်တတ်တယ်။ဒါကြောင့်ဒီလိုအစာကြောင့်ဖြစ်ပေါ်လာတဲ့အညင်ကြီးတွေရဲ့လွလီပင်ကျန်နေတဲ့သဘောကိုလည်းညာနဲ့မြင်အောင်ကြည့်ပြီးတော့ဒီအာဟာရမှယောရှာဆက်တုပ္ပယသဘောကိုရှုပါရှုခဲ့မယ်ဆိုလို့ရှိရင်တော့မိမိတို့ရဲ့ပါရမီဟရောသာဥပဇာရတမာတိအဖြစ်တော့တမာတိအသိဉာဏ်ပါတယ်နော်ဆိုင်နေတဲ့အချင်းကကြတာဒါကအာဟာရပရိကုလပညာကံမှလာရှိတဲ့အဇာရကိုစမ်းသုံးနေတဲ့အချင်းကမှဆင်ញင်ရမယ်ဘဝမှာထွက်မြောက်ကြောင့်ဖြစ်တဲ့ဣဒ္ဓိနာပညာတစ်မျိုးဖြစ်ပါလေ။ဂုဏီပုဒ္ဒမန္တုပမလောက်တံမှာတော့ဘုရားရှင်ကအာသာဟာရနဲ့ပတ်သက်ပြီးတော့ယောရှာဆက်စုပ်ပဲတဘောမားရဲ့အတားကိုပုံစံချပြီးတော့အဇာရရဲ့ယောရှာဆက်စုပ်ပဲတဘောတွေကိုထပ်လောင်းပြီးဆင်ញင်စေခြင်းနဲ့အဲ့တည်းဒီတုဒ္ဒံကိုဟောနေတယ်။အဲ့တော့ဒီနေရာမှာဒီတုဒ္ဓမကတားရဲ့အတားနဲ့ပတ်သက်ပြီးတော့ဘုံစံလူထပ်ပြီးစဉ်းကျင်တဲ့အပိုင်းမှာယွန်ချာဆက်စုပ်ပဲသဘောကိုဘယ်နှမျိုးထားတယ်ဆိုတော့၉မျိုးနော်ဘယ်နှမျိုးလဲ၉မျိုးခொနကအတုပတင်ညာအာဟာရပရိကုလတင်ညာကဘယ်နှမျိုးလဲ၁၀မျိုးအခုဒီနေရာမှာကြတော့၉မျိုးပဲအဲ့ဒီ၉မျိုးမှာခொနကနည်းနည်းလေးတုဒ္ဓံကြောင့်ပြန်ဆက်ကြအောင်ဘဝမှာထွမြောက်ကြောင်းဖြစ်တဲ့ဒိဋ္ဌိနာပညာနဲ့ပတ်သက်ပြီးတော့အစာအရကိုဇတ်သုံးတဲ့အပိုင်းလေးမှာဘုံကြီးကနှမျိုးဟောပြီးယောဂီတွေအများစုနေ့စဉ်လည်းလိုရွတ်ဖန်နေတဲ့ပိစ္ဆဝခဏဖြင့်ရှင်ရှင်ချင်းနော်ဒီတိဇာဘယ်အမေမေတိအတ္တဖြင့်ဒီလိုရှင်ရှင်ချင်းလိုက်တာဘဝမှာလွတ်မြောက်ကြောင်းနာရဝဇဉ်ဒုက္ခမှာလွတ်မြောက်ကြောင်းဖြစ်တဲ့ဣဒ္ဓရဏပညာတစ်မျိုးဖြစ်ပါလေအခြေခံပညာလေးတွေပဲဒီလေတစ်ဆင့်တက်လိုက်တော့ဘုနကပြောခဲ့တဲ့အာဟာရပတိကုလပညာပဲခုနောက်တစ်ဆင့်ကတော့ဗုဒ္ဓမန္တုပမာဆိုပြီးတော့ဒီတုတ်တံမှာလာရှိတဲ့အာဟာရနဲ့ပတ်သက်ပြီးယွန်ချာဆက်စုပ်ပဲအာဟာရပတိကုလပညာပဲအာဟာရပတိကုလပညာတစ်မျိုးပဲအဲ့ဒီမှာဘယ်လိုဖွင့်ထားလဲယထတိဇာယံပတိကပါဠိကုံလယံပိယဗုဒ္ဓမံတံခရန္တဏသရတကိတမနတဟုတ်တော်ခါရိတုမိဇန္တဘာဝိယေဝနိသန္တာရကပရိဘောဂေတိတခါရိတုဒေဇာယံပတိကထောဇဏိမောနနှုတ်တော်တိပါဠိကုံလယံယောရှာဆက်သောဖွဲ့ကောင်းသောပိယဗုဒ္ဓမံတံချစ်လန်စွာသောတာယေအတ္တကိုခရန္တစัจကြကုန်သည်ရှိသောသရတတမတော်စိတ်ထားရှိကြကုန်လေရှိကြည်ကြကုန်သည်ဟုတ်သောအဖြစ်၍နခရိတုမစားကြကုန်ဂိဒ္ဓမန္တနာမေမောတော်စိတ်ထားရှိကြကုန်သည်ဟုတ်သောအဖြစ်ကြကုန်၍နခရိတုမစားကြလေကုန်ဤဇနီးမောနနှုတ်တော်ကထိုတိုင်တဏိညာလောက်ကပြောခဲ့တယ်နော်ယွန်ရှာဆက်စုပ်ွယ်ကောင်းနေတဲ့မိမိတို့ရဲ့သားရဲ့အသားလေးကိုစားနေပြီစားနေတဲ့အချိန်ကမှသူတို့ကဒီသားရဲ့အသားအပေါ်နဲ့မေမောတဲ့စိတ်ထားတမဲ့နေတဲ့စိတ်ထားဖြင့်စားကြသလားမစားကြဘူးနော်မိစ္ဆတာဘာဝိယဝမိစ္ဆတာအလဲအလန်းသဘော၌သာလျင်နိသန္တာပရိဘောဂေနိသန္တာရာဂပရိဘောဂေလိုလာတမခြင်းရာဂကျင်းနေသောသုံးဆောင်ခြင်း၌ဤတာတိကြကုန်လျက်ခရိသို့စား၍နေကြလေကုန်၏အလဲအလန်းမိစ္ဆတာအဖြစ်မှတည်ပြီးတော့လိုလာတမခြင်းခန္ဓာရာဂကျင်းလျက်သုံးဆောင်ခြင်းဆိုတဲ့နိသန္တာရာဂပရိဘောဂမှရပ်တည်ပြီးတော့မှစားနေကြတယ်အလေလမတည်ပြီးစားတဲ့နိသန္တရာဂပရိဘောဂမှာယက်နေပြီးတော့မှစားတယ်ဆိုတာဘာပြောထားလိုက်တော့မေးတော့ကန္တာရနိခရဏတသူတို့သွားနေတဲ့ခီးကလေးကြော်လွတ်လွန်မြောက်ရုံအတွက်ဥတီချက်ကလေးနဲ့စားနေတာနော်ဒါကဥပမာယောနိသန္တရာဂပရိဘောဂံကတ္တဝပရိဘောတိတဘောအေယံဤအတုဘိက္ခုနာယောဂဝဆရယဟန်တော်သည်နိသန္တရာဂပရိဘောဂံလိုလတ္တမေခြေရာဂကင်းသောသုံးဆောင်ခြင်းကိုကတ္တဝပြု၍အာဟာရအာဟာရအာဟာရကိုပြိဘုံစီတဘောဖုံးပေးသုံးဆောင်တတ်ဖြစ်၏ယောဂဝဆရယဟန်ဆရာအစာအာဟာရစားပြီဆိုလို့ရှိရင်ဒီအစာအာဟာရပေါ်၌လိုလတ္တမေနေတဲ့စိတ်ထားမရှိတဲ့သုံးဆောင်ခြင်းဖြင့်သုံးဆောင်ပါလိုလတ္တမေနေတဲ့စိတ်ဓာတ်ဖြင့်စားရမလားမစားရဘူး
ငါချောက်ကလေးကိုစားကျင်နေဆိုတဲ့စိတ်ဓာတ်ဖြင့်စီမံပြီးစားရမလားမစားရဘူးအဲအလူလေးကိုစားကျင်နေဆိုတဲ့စိတ်ဓာတ်ဖြင့်စီမံပြီးစားရမလားမစားရဘာပဲဖြစ်ဖြစ်ဘယ်အာဟာရကိုပဲဖြစ်ဖြစ်စားကျင်နေဆိုတဲ့စိတ်ဓာတ်ကလေးချမ်းရံပြီးစားရမလားမစားရဘူးနော်လွတ်လပ်တတ်မဲ့နေတဲ့စိတ်ဓာတ်ငင်းငင်းချင်းချင်းလေးနဲ့ဒီအစာရကိုစားပါတဲ့ဒါကပုဒ္ဒမန္တုပမသုတ္တမှာလာတဲ့အစာစန္ဒီစနစ်တစ်ခုပါဒါကနိဒရဏပညာမန္တရဝစီဒုက္ခမှထွက်မြောက်ကြောင်းဖြစ်တဲ့ဉာဏ်ပညာတစ်ခုဖြစ်ပါတယ်နောက်တစ်ခုနံပါတ်1နော်နံပါတ်1ကတော့ဘာလဲယန္တသာဒေနအထိနာရုသမ္မာနိတိတာအပဏိတဝါထုလဒုနံဗရမတံယေဝခရိတုဟန္တံတံပတ္တမေဝပါဏခရိတုယထသာနောဥပမာတစ်မျိုးသောကဣထုဇနိမောင်နှံနှုတ်သာတို့ဒီအထိနာရုသမ္မာနိတိတံသမ္မာနိတိတံအယုအကျော်အယေကိုမိ၍နေသောအတ္တကိုအပ္ပနိတဝဖယ်ရှားပြီး၍ထူလာထူလန်သုတ္တတဲ့သုသောဝရမန္တန်ယေဝကောင်းသောရအတ္တကိုတတဲ့နခရိသူခေသာချက်တိကမဟုတ်ကိုခတ္တသမ္ပတာမေဝမိမိတို့လက်သို့ဆက်ရောက်လာတဲ့အတ္တကိုတလင်ခရိသူခေသာချက်လေးကိုဤအဲ့ဒီဇနိမောင်နှံနှုတ်တော်ကဒီသားရဲ့အတ္တကိုသတ်လိုက်တဲ့အချိန်ခါမှာအယိုးတို့အကျော်တို့အယေတို့ဓာတ်တွေကိုမှီနေတဲ့အတ္တတွေကိုဖယ်ရှားပြီးမှကောင်းပြီဆိုတဲ့အတ္တလေးတွေကိုယူရပြီးတော့စားတာဟုတ်သလားမဟုတ်ဘူးမိမိတို့လက်ထဲရောက်လာတဲ့အတ္တလောက်ကလေးကိုတော့ဖြီးပြီးတော့စားကြတယ်ဒါကဥပမာအဲ့ဒီဥပမာအတိုင်းပဲမဖြစ်တဲ့ယောဒုက္ခပတ္တမတ္တပေသနာတိနိပိဋိဟတေနအပ္ပတိသေပိတဝဝတ္တေနဟုယပကုတေနဝိယသဩတိအတ္တတတဝတတောတတောတပ္ပိမန္တတိနန္တထဝရဘောဓနာယေဝဝိသိနိတဝအပ္ပုံသန္တေနတိဟေနဝိယသဗ္ဗတနာပရိဘုံတိတဘောယုံဤတုဒုက္ခပတ္တမန္တပိသနာတိနိ၆တွေကျန်နန်းတော့ဆွန့်ပင်ဝေဒုညတောငါအမေသတိတို့ကိုပိဋိဟထေနလေဘဝဖြင့်အမတိခိပိတဝမဖယ်ရှားမှု၍ဝတ္တကိနာဝိယသငုံကေတော်လကောကကုတိနာဝိယသအကျက်ကေတော်လကောအောဒီအပိုင်းချက်ကိုအတ္တတတဝထင်ရှားမပြမှု၍တရောတော်ထိုတို့အယမတပိမန္တတိတန်တတဝရဘောဓနာယေဝသောဘာအတ္တအစရှိသည့်တို့ဖြင့်သောဘာအတ္တသတိတို့နှင့်ရောက်တော်နေနေတဲ့မွန်မြတ်သောဘောဓိကုဏ္ဏနှင့်ဝိသေတိတဝါရွေးချယ်၍အဘုံစိတ္တနာမစားခြင်းဖြင့်ဒီနာဝိယချင်းသည်မင်းကဲ့သို့သဗ္ဗဒါနအစဉ်အတိုင်းပြိဘုံစိတ္တဘောဖုန်ကေ၃ဆောင်အပ္ပိဤအစစပြီဆိုလို့ဖြင့်ဘုရားရှင်နှိမ့်ထိုက်တဲ့အလေးထားတစ်ခုပေါ့နော်ရှင်းစွာဘာလို့ရမလဲဒီအစာဟာရကိုနည်းလိုက်ရနည်းပြီးစားလိုက်တဲ့အချိန်ခါမှာသူကဘယ်လိုလဲမကောင်းတဲ့ထမင်းဟို6တွေ့နေတဲ့ဟိုဂျိုးလို့ပေါ့နော်မကောင်းတဲ့ထမင်းတော့မကောင်းတဲ့အသားတွေငါးတွေစသည်ဖြင့်ပေါ့လေနင်းနေရတယ်အဲ့ဒါကြီးကိုမေးဖယ်လိုက်ဖယ်မိတဲ့အခါကျတော့မှငုံနေကြက်တယ်လို့ပေါ့ငုံနေကြက်တယ်ငုံကတော့မြင်မှုလို့ထားပါတော့ငုံစားတော့မမြင်ဘူးလို့ကြက်ကတော့မြင်မှုလိုက်နော်ကြက်တယ်စားပြီဆိုလို့ရှိရင်တော့ကိုစားကျင်တာလေးကိုဒီတဲ့အစင်လေးစားတာပေါ့သူကရက်လိုက်တယ်ရက်လိုက်ပြီးတဲ့အခါမှာအထက်မှာသူတို့ကြည့်လိုက်တယ်စားကျင်တဲ့ပုတ်ကောင်ချက်မှာလက်ကလေးကောက်ပြီးတော့စားလိုက်တယ်အပိုင်းချမထားဘူးလားထားတယ်အကုန်လုံးစားမယ်ဆိုတဲ့သဘောမဟုတ်ဘူးစံနေဘလောက်ပဲပက်ကြည့်ကြည့်အကုန်လုံးစားမယ်ဆိုတဲ့သဘောမဟုတ်ဘူးသူကရက်ရက်ပြီးတော့မှစားတယ်အဲ့ဒီမုန်းကအတိုင်းနဲ့ယောဂီသူတော်ကောင်းသုံးဖို့ယဟန်တော်တပတ်ကအစစားမိဆိုလို့ရှိရင်ဒီငုံနေချက်ကြည့်လို့စိတ်ထားမျိုးမထားရဘူးအပိုင်းချထားပြီးတော့မစားရဘူးဘယ်လိုစားရမလဲငုံနေချက်ကြည့်လို့အပိုင်းချထားပြီးစားရဲဆိုတာကခုနကတပိတ်ထဲနှိုက်ကြည့်လိုက်လို့ရှိရင်ဘယ်နေရာမှာဘာရှိနေလဲဘယ်နေရာဘာရှိနေလဲဆိုတော့ကြည့်လိုက်ရင်တော့မမြင်ဘူးလားမြင်တယ်ကောင်းတယ်ဘယ်ညာကကောင်းတယ်ဘယ်ညာကမကောင်းဘူးဆိုတာလည်းမသိဘူးလားသိသိလိုက်တဲ့အချိန်ကမှသောဘတို့အသားတို့ကောင်းကောင်းညှောနေတဲ့မုံမြတ်တဲ့ဘောဇင်းကြီးကိုရွေးပြီးတော့အရင်မစားရဘူးတဲ့နော်ဘယ်လိုစားရမလဲရှင်သေးလိုပဲမိမိဘက်ကနေစားပြီးတော့အစဉ်တိုင်းစားရမယ်ရှင်သေးများဟာလားကောင်တစ်ခုရလို့စားပြီဆိုလို့ချင်းအစဉ်တိုင်းစားတယ်ဘယ်ညာဟိုညာကြောစားဒီညာကြောစားဆိုတော့မှမစားဘူးရှင်သေးလို့စိတ်ထားပြီးသူတော်ကောင်းစရာကခုနကတပိတ်တည်းရှိတာတွေကအကုန်လုံးရောမှွေလိုက်ပြီးတော့မိမိဘက်ကနေစပြီးတော့အစဉ်တိုင်းစသွားရတယ်။ကျင်တဲ့အချိန်ခါမှာရက်လိုက်နော်ဒီစိတ်ထားရှိရတယ်။အဲ့ဒီလိုဆိုလို့ရှိရင်မချောက်ကလေးတော့ဒီနေ့ကြောထက်လိုက်ရင်တော့ကောင်းမှဖြစ်နေ။အဲ့ဒီစိတ်ထားမျိုးဖြစ်အောင်မလား။မဖြစ်တော့ငပိလေးဒီနေ့တော့ကြောထက်လိုက်ရင်ပလင်းနဲ့ထက်ထားလိုက်တော့ကောင်းမှဖြစ်နေ။ဒီစိတ်ထားမျိုးပဲဖြစ်အောင်မလား။မဖြစ်တော့ဘူး။ဖြစ်နေမယ်ဆိုရင်ဒီအစာရအပေါ်မှာတွေ့တယ်မမို့နေတဲ့ဒီစိတ်ထားကတဏှာဝစီဒုက္ခမှထွံ့မြောက်ကြောင်းဖြစ်တဲ့နိဒရဏပညာဟုတ်သေးလား။မဟုတ်တော့ဘူးအဲ့ဒီလိုဖြစ်ခဲ့ပြီဆိုရင်ဘယ်လိုစားရတဲ့လူလဲငုံနေကြက်ကြီးစားရတဲ့လူနေပြီချင်းနေမင်းစားရတဲ့လူသေးလား
မတူတော့ဘူးရှင်နေမင်းစမ်းတယ်လို့ဘုရားရှင်ကတော့အစဉ်အတိုင်းမိမိဘက်ကလည်းစမ်းပြီးတော့စမ်းစီရင်းတယ်နော်တပ္ပဒါနပိဋကပါဒံဘုဇိတမိတိသိခာကရဏိယမိမိဘက်ကလည်းစမ်းပြီးအစဉ်အတိုင်းဆွမ်းကိုစားရမယ်ဆိုပြီးတော့သိခာဖို့ပြညာထားတာမရှိဘူးလားရှင်းကြတယ်ဒီနေ့တရားနာရတဲ့ပရိသတ်တွေဘယ်မှာနေကြတယ်လို့မိရင်ဘုရားရှင်သာသနာမှာဖြစ်တဲ့နေတယ်လို့မပြောနိုင်ဘူးလားပြောနေဘုရားရှင်သာသနာမှာဖြစ်တဲ့နေရင်ဘုရားရှင်ရဲ့အဆုံးအမလေးတွေမလိုက်နိုင်ဘူးလားလိုက်နိုင်နေကြတယ်ဒါကတဏ္ဍာကိုတက်ကျင်နေတာပါယေတနာမကုံသေးရင်သန္တာဝဆင်းဒုက္ခကုံမလားမကုံဘူးယေတနာမကုံသေးရင်ခုနကမစင်တင်တဲ့ကောအဆက်တော့ကင်းပါမလားမကင်းနိုင်ဘူးဖြစ်ပြနေပေမဲ့လို့တန်ရှင်းသွားသလားမတန်ရှင်းဘူးအဲ့ဒီညစ်ပတ်တဲ့ခန္ဓာအင်းကြီးနဲ့မိမိကအများရန်ဆက်ဆက်နေရတော်တော်ဒီညစ်ပတ်နေတဲ့ခန္ဓာအင်းကညစ်ပတ်ရုံနဲ့သူကရက်နေသလားမရက်ဘူးယောဂအမျိုးမျိုးတို့ဖြင့်နှိမ့်ချက်မယ်ဆင်းရဲတဲ့ဒုက္ခဝေဒနာအမျိုးမျိုးဖြင့်နှိမ့်ချက်ဒီကြတဲ့မာတိတနာရဲ့အလိုကိုလိုက်ပြီးတော့သွန့်တဲ့တခြင်းအဆက်ရှိတဲ့မကောင်းတဲ့လူစိတ်ကြီးလင်ကျုပ်ကမြင်ရင်လည်းအမေတန်ကြာဝဆင်းရဲဆိုတဲ့ဒုက္ခတွေနဲ့လည်းဆက်ဆက်ပြီးမနေဘူးလားဆက်ဆက်နေတယ်။ဒါကြောင့်အစာအဟာရကိုအကြောင်းပြုပြီးတော့မိမိတို့ရဲ့တဏ္ဍာမှာအကုသိုလ်တရားလေးတွေမတိုးပါအောင်ဖျားခြင်းကနည်းစနစ်ပြင်နေတယ်နော်။နောက်တစ်ခုနံပါတ်3ရောက်သွားပြီဖြစ်နေနော်။ယထာဇတိနယဝဒတံကန္တပမနံခရိတုသောကံသောကံပန္နဧကတိဝန္တံယပနမတ္တမေဝအခရိတုဣထုဇဏီယထာဇတဥပမတမျိုးသောကဣထုဇဏီမောင်နှံနှုတ်တို့သည်ယဝတတံအလိုရှိသလောက်ကန္တာပမနာလည်းမျိုးပမနာတို့တိုင်အောင်နခရိတုမစားကြလေကုန်လည်းပင်ရောက်တဲ့အသည့်တို့အလိုရှိသလိုစားကြသလားမစားကြဘူးသောကံသောကံအနိငယ်အနိငယ်ဧကတိဝန္တံဧကင်္ဂတိဝန္တံတနည်းတနည်းမြဧကေကဒီဝတ္တတနည်းတနည်းပလို့ယပနာမတ္တမေဝညတ္တယုံအတိုင်းတာမြကိုသာလျင်ခတိဆိုခက်သာကြလေကုန်၏မိမိတို့အမတန်ချင်းမြတ်နိုးနေတဲ့ဒီသားလေးရဲ့အသားကိုစားတဲ့အခါမှာအလိုရှိသလောက်လယ်ပင်ရောက်အောင်ကြောဝါကြီးထိုင်စားကြတာဟုတ်သလားမဟုတ်ဘူးနေတိုင်းနေတိုင်းအနည်းငယ်အနည်းငယ်မိမိတို့နဲ့ညတ္တယုံပမာဏလောက်လေးသာလျင်စားကြတယ်ဒါသူတော်ကောင်းတို့ရဲ့စိတ်ထားပါနော်အဲ့တော့ဒါကသတိမောင်နှံရဲ့စိတ်ထားအဲ့ဒီသတိမောင်နှံမှာဒီစိတ်ထားရှိတယ်လို့နောက်ထပ်ဥပမေယဖက်မြတ်စွာဘုရားဘယ်လိုဆက်ခေါ်လဲအထက်ကဘယ်လိုဆက်ဖွင့်လဲဧဝမေဝဟာရဟထကတိပြမနာနာအညတရေနာဝိယယာဝတ္တံဥဒရာဝဒိဟကံအဘုံဇံဒိနစတုဏပိဇာနာဝအလောဘနာဩဃတာအထတောသူပိတဘာဝဓမ္မသင်္နာပတိနာဝိယပြိဘုံတိတဘောဧဝမေဝဤဥပမအတုသလင်ဟာရဟထကတိပြမနာနာဟာရဟထကပုံနာအစရှိကောင်းသောပုံနာတို့တွင်အညာတရေနာဝိယတယောက်ရောက်သောပုံနာကဲ့သို့ဟာရဟထကပုံနာဆိုတာဟိုဒီနေ့ကပြောခဲ့ပြီးပုံနာကနှစ်ယောက်လဲ6ယောက်ဟာတယောက်ပုံသောကြီးရှင်နေဘုန်းကြီးတော်ဖြတ်ပြီးရှင်နော်ပုံနာဟင်9ယောက်ပါဘုန်းကြီးတယောက်ဖြတ်ပြီးအောင်လို့ဖြစ်နေနော်ဟာရဟထကပုံနာဆိုတာကဘာလဲလဲလက်ကိုဆွဲမိထူလောက်အောင်အစကြီးတဲ့ပုံနာတဲ့နောက်ပုံနာတစ်ခုကဟမ်အဟာရဟတကပုံနှံပြီးတော့နောက်ပုံနှံတယောက်ကမပုံနှံလဲတထဝတကပုံနှံတဲ့အစင်းလေးတော့ကြကြမှာကြတယ်ဇာတဲ့နေရာမှာပဲလဲသွားတဲ့ပုံနှံကတယောက်အလန္တတကပုံနှံဇာမိတဲ့ကပစိုးကဝုလုကမြနိုင်တော့အောင်အစားကြီးတဲ့ပုံနှံကတယောက်ဘယ်နှယောက်ရှိသွားပြီလဲ၃ယောက်ကာကမန္တကပုံနှံပဇတ်တဲ့ကြီးနိုင်လို့ရအောင်ဇာတဲ့ပုံနှံကတယောက်နောက်တစ်ခုဗုဒ္ဓဝမိတကပုံနှံသာမီးတဲ့နေရာမှာထိုးအံလောက်အောင်ကိုစားတဲ့ပုံနာကအစားကြီးတဲ့ပုံနာကတရားပုံနာဘယ်နှယောက်လဲ9ယောက်အဲဒီလိုပုံနာမျိုးတွေလောကမှာရှိသလားလို့မေးရင်ဘယ်လိုဖြစ်မလဲဟမ်အဲဒါရှိမရှိတော့မသိဘူးဘုန်းကြီးကြားမှုတာလေးတစ်ခုပြောဦးမယ်နော်ဘုန်းကြီးတို့အစဉ်နေစဉ်ခြင်္ကာတော့ကကပ္ပရာလုပ်တဲ့တရားကြီးကသူ့ငယ်စဉ်ကအတွေ့အကြုံလေးတစ်ခုသူကတရားစားတယ်သူကလမိုင်းသားပဲမောဂနင်ဘက်မှာသူတို့ကတောင်ရသွားပြီးလုပ်တယ်တောင်ရှိဘက်ကတရားကြီးတွေတက္ကမကြီးတွေအမျိုးသားတွေပေါ့လေခုလိုတော်တင်းလာလောက်ရောက်လာပြီဆိုလို့ရှိရင်တောင်အောင်ပဲကော့တော့တော့လို့လမိုင်းလို့လို့ဒီလိုရွာဒီမှာကမလုပ်ကြတယ်လေဘုရားဆွံ့တော်ကြီးတင်ရတော်တင်းလာပြီဆိုလို့ရှိရင်ဘုရားဆွံ့တော်ကြီးကပွဲရှိတော့တောင်ရှိဘက်ကတရားကြီးတွေအမျိုးသားတွေကတောင်အောင်ဘက်ကလူတွေကြီးလာပြီးတော့ဆွံ့တော်ကြီးကတဲ့အခါမှာစားကြတာပေါ့နော်စားလိုက်တော့ဒီနေ့တောင်ရှိကတရားကြီးတယောက်ကအဲ့ဒီကော့တော့မှာတော့ပြီးစားစားပြီးတော့ပြန်လာရောပြန်လာတဲ့အချိန်ကကျတော့သူတောင်ရလုတ်နေတဲ့မောကနေတဲလေးရောက်လာ။ရောက်လာတော့သူရှိလာပြီးအကုန်ကြီးတစ်ခုတောင်းတယ်။တဲမှာခဏဝင်ပြီးနားပြစေတဲ့။အ
နတ်ဘာညဘာလဲဘာဖြစ်လို့လဲနည်းနည်းနေလို့မကောင်းဘူးတဲ့ဘယ်လိုဖြစ်လာသလဲဘာမြန်စမ်းမိတယ်လဲဘိုက်ထက်မှနေလို့သိမကောင်းဘူးဘာမြန်စမ်းမိတယ်လဲပြီးတော့ကောင်းကြီးတို့ကစားလာတယ်တဲ့ခုဒီခုခုမနေ့ကကောင်းကြီးတို့မျိုးထင်ပါလေအထက်မှဘုံကြီးနဲ့တကြမ်းနဲ့တက်ပြီးသာပနာထုတ်ခါတဲ့ကောင်းကြီးတို့ပဲမုတ်ဖက်တို့ကောလာပါလားနော်အဲ့ဒီထုံမျိုးစားလာခဲ့တယ်တဲ့ဘယ်လောက်များစားခဲ့လဲမများပါဘူးတဲ့အထုပ်200လောက်ပဲစားခဲ့တယ်ဟုတ်တယ်မလားအထုပ်200လောက်စားလာတယ်ဆိုပြီးတော့အဲ့ဒီတိုင်ရင်းပြီးပြီးတော့အဲ့ဒီမှာပဲနေသွားကြတယ်ဟုတ်တယ်မဟုတ်လားယဟန်ဆိုတော့အဲ့ဒီပုံစံအမျိုးနဲ့စားရမလားမစားရဘူးနော်ယာဝတ္တတအလိုရှိတဲ့ဥဒရာဝတေဟကံဝမ်ဘိုင်ဝတိတိုင်အောင်အပုံစံဒိဋ္ဌမစားပဲသဒုဏပိစ္ဆနံဝအလောဘနံလေးလုံးကလုံးတော့ဓမိလုံးတို့ဤဩဃတံတရားရကုန်တပိတော်ဝထား၍တာလျင်ဓမ္မတိနာပတိနာဝိယတရားသစ္စတုကြီးဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရမြတ်ကဲ့သို့ပြိပုံစီတဘောဘုဗေသုံးဆောင်အဘိဣဆွမ်းစားတဲ့အချိန်ကမှအဲ့ဒီလိုဗိုက်ကြီးအောင်မစားပါနဲ့ဒီပုံနာကြီး၅ဦးတော့နော်ဗိုက်ကြီးအောင်မစားပဲဆွမ်းလေးလုံးစား၅လုံးစားလောက်ကိုခြံထားပါမစားနဲ့လေးလုံးစား၅ဆုံးလုံးစားလောက်ခြံထားပြီးတဲ့အခါအဲ့ဒီကြံနေတဲ့ဒေတာလေးမှရေတော့ပြန်နော်အဲ့ဒီတော့ဒီညမှာရှင်သာရိပုတ္တရာကရောမြတ်ကြီးရဲ့ထုံးလေးကိုထက်ခါကဖွင့်ပြန်ထားတယ်သောကိရာပိစ္ဆသတ္တလိသဝတ္တတိဒိဋ္ဌာမနောပိစ္ဆပတိအံမိလောကရသမုဋ္ဌဘကံကတ္တဝဧကဒီဝတံပိအဟာရဏအဟာရေတိသောထောရှင်သာရိပုတ္တရာကိုရောမြတ်ကြီးတိကပိစ္ဆသတ္တလိသဝတ္တတိ45ဝါသို့ကာလပတ်လုံးဒိဋ္ဌာမနောဒီထံတော်မူခဲ့သည်ရှိသောပိစ္ဆပတိဆွမ်းစားပြီတဲ့နောက်ပိုင်းအချိန်ကာလ၌အံမိလောကရသမုဋ္ဌဘကံလေးခြင်းတခြင်းကိုသောမြတ်တဲ့ဖြစ်ပေါ်စေတတ်သောဖြစ်ပေါ်စေတတ်သောဖြစ်ပေါ်စေအောင်ကတ္တဝါပြု၏ဧကာတိဝတ္တပိတိ၌သောလည်းပဲအာရအာရကုဏအာရိသိမမိဝဲကဲ့တပုပိအရှင်သာရိပုတ္တရာကိုရောမြတ်ကြီးဆွမ်းစားတာဆွမ်းစားပြီးတဲ့နောက်ပိုင်းကာလမှာလေးကျင်တက်မှုကိုဖြစ်ပေါ်စေလောက်အောင်တော့မှတခါမှတိမသာဟာရကိုမစားမိခဲ့ဘူးအဲဒီလိုမစားခဲ့တဲ့အတွက်ဘာဖြစ်လဲတရားနန္ဒန္တရံတော်ဣမဂတမဟာရှင်သင်မင်းကဲ့သို့ကျုံးဝလိုတဲ့အတွက်အရှင်သာရိပုတ္တရာဘုရောမြတ်ကြီးကသူ့ရဲ့ထေရအဘရမသူ့ရဲ့ဇာကြောင့်ပြန်ပြောင်းပြီးယဟန်ကြီးကိုဟောပြတဲ့အပိုင်းမှာဤကာလလေးကိုဆက်ပြီးတော့ရွတ်သွားတယ်နော်ဘယ်လိုလဲသတ္တရောပိစ္ဆအလောပိအဘုဒ္ဓဝါဥဒ္ဓကံပိဝေအလံဖတ်သူဝိဟာရာယပဟိတတတဗေခုနောသတ္တရောပိစ္ဆအလောပိလေလုံငါလုံးတို့ကအဘုဒ္ဓဝါမစမှုရဲ့ဥဒ္ဓကံရေကောပိဝေတောက်တုံးလေးရာဤဣဒံဤကဲ့သို့သောအစာဟာရကိုသတ်သုံးကြည့်သည်ကပိဋကတတနိဗ္ဗာန်သို့ဆင်းလွတ်ထအပ်သောစေတရှိသောဘိက္ခုနောယောဂဝဆရာယဟန်တော်အဖို့ဘန္တုဝိဟာရယခဏံတတနေထိုင်ခြင်းကအလံသိတဲ့လျှောက်ပတ်လလေပြီအစားစားတဲ့ခြင်းကမှလေးလုံးငါလုံးလုံးမစားပါနဲ့မစားဘဲနဲ့ရင်ကိုယ်သာတောက်လိုက်ပါအဲဒီလိုနေထိုင်ခဲ့မယ်ဆိုလို့ရှိရင်တော့ဒီလိုသတ်သုံးခြင်းသည်နိဗ္ဗာန်သို့ဆင်းလွတ်ထားတဲ့စိတ်ဓာတ်ရှိနေတဲ့ယဟန်တော်တပတ်အဖို့ဆင်းရဲနာတာနေဖို့ရန်လုံလောက်ပါပြီလို့ဒီလိုအရှင်သာရိပုတ္တရာကိုရောမြတ်ကြီးကကြုံးဝခဲ့ဘူး။ဆိုတော့ဒီညမှာမူကွယ်လေးတော့ရှိတယ်။မူကွယ်လေးကတော့ဒီသန္တရောပင်စအာလောပင်အဘုဒ္ဓဝဥဒကံပိဝေသာကတော့မူတရောခမင်းများမှာရှိပါတယ်။ဆိုတော့မူလကြီးကဆရာတော်ကဒီညမှာမူကွယ်တစ်ခုရှိတဲ့အကြောင်းသူကထုတ်ပြထားတယ်။သန္တရောပင်စအာလောပင်ဘုဒ္ဓဝါနဥဒကံပိဝေဆိုပြီးဒီလိုလဲမူကွယ်တစ်ခုရှိပါတယ်။ဘာပြောတာလဲ။သတ္တရောပိစ္ဆအာလောပိနေလုံငါလုံတို့ကိုဗုဒ္ဓဝါဒသာပြိနာဥဒကံရေကိုပိဝေတောက်ရနေလျာဤ။တရားအထုတ်တဲ့ပုဂ္ဂိုလ်ဆိုတာနေလုံငါလုံပဲသာပါသတ်ပြိရေသာတောက်နေပါ။အဲ့ဒီလိုဝါဒတစ်ခုရှိတဲ့အကြောင်းကိုဖော်ပြထားတယ်။အဲ့တော့အဲ့ဒီဝါဒနှစ်ခုမှာဘယ်ဝါဒကပိုကောင်းလဲဆိုတဲ့ဒီချက်နဲ့ပတ်သက်ပြီးတော့တိပိဋကဓမ္မဗန္နတိပိဋကတရဓမ္မဗန္နဂရိကဖြစ်တော်မူတဲ့မြင်ကောင်းစွာဘုရားကြီးကတော့လေလုံးငါလုံးလာတာစပြီးတော့ရေတော့နေပါဆိုတဲ့ဝါဒကိုသူကတော့ပိုကြိုက်တယ်ဘာဖြစ်လို့လဲသူကနည်းနည်းလောက်ပဲစားတာပေါ့သူကနည်းနည်းလောက်ပဲစားတော့အဲ့ဒီဝါဒကိုသူကပိုကြိုက်တယ်ဆိုပြီးတော့သူကဖွင့်ခါတယ်ဘုန်းကြီးတို့လည်းရှေ့တုန်းကတော့ဒီဝါဒကိုသိလက်မခံနိုင်တယ်လို့လိုပဲအခုတော့အဲ့ဒီဝါဒကိုလက်မခံနိုင်ပေမဲ့လက်ခံရမှလို့ဖြစ်နေတယ်ဘာဖြစ်လို့လဲအသင်ကြီးလာတော့သူကသိမစားနိုင်တော့ဟုတ်တယ်မဟုတ်လားအစာအိမ်ကကျင်းလာရင်လည်းအချိန်ကကြတော့လေးလုံးငါးလုံးလောက်စားပြီးရေတောက်နေမယ်ဆိုလို့ရှိရင်မပြတတ်ဘူးလားဟမ်ကြည့်ပြောတော့တကယ်မှုသားဖြစ်နေအောင်အဲ့တော့မြတ်တတ်မယ်ဆိုရင်တော့အဲ့လိုတော့ပဲစားပြီးတော့တရားအထုတ်ပါတိတ်ဘိတ်ကိုတင်းအောင်
မစားရဘူးနော်ဇဏီမောင်နှံတို့တို့ကမိမိတို့ရဲ့သားလေးရဲ့အသက်ကိုစားတဲ့အချိန်ကမှပိုက်ကြီးတင့်တော့အောင်စားတာမဟုတ်ဘူးတနေ့တနေ့မျက်တာယုံလောက်ကလေးချိန်ပြီးတော့နည်းနည်းလေးပဲစားကြသလိုတရားအထုတ်တဲ့ပုဂ္ဂိုလ်ဆိုတာကတနေ့တာကာလမိမိနဲ့တိုင်းတာပြီးမျက်တာယုံလောက်ကလာစားရပါတယ်ဒါကဤတစ်နည်းတစ်ခုဥပမာတစ်မျိုးနော်နောက်တစ်ခုဒီဗုဒ္ဓမန္တုပ္ပမသုတ္တမခေါ်တဲ့နောက်ဥပမာတစ်ခုကပါလေယတဇာတေနအိညာမိညာမိစ္ဆရံယန္တခရိတုဝိကတမလမိစေရဏပန္နပရိသုံနေနေဝစေတတခရိတုယထာဇန္တဥပမာတစ်မျိုးတော့ကတေထုသနိမောင်းနာနှုတ်တော်သည်အိညာမိညာအချင်းချင်းမိစ္ဆရံယန္တဝန္တုဆောင်းရောင်းသောစိတ်ထားရှိကြကုန်လျက်နခရိတုခေသာ၍နေကြသည်မဟုတ်ကုန်ဝိကတမနာမင်းစေရဏဝတ္တုချင်းမစ္စရိယအငြိခြင်းကင်းသောစိတ်ဓာတ်ဖြင့်ပရိသုတ်တွင်နေဝစေတတဆင်ခြင်းသောစိတ်ဓာတ်ဖြင့်သာလေခါတွင်လူခေတ္တဖြင့်နေကြလေကုန်၏ဇနီးမောင်နှံတို့ဒီသားလေးရအသားကိုသတ်လိုက်တဲ့အချိန်ကမှတဦးအပေါ်တဦးဝန်တုံစောင့်ညောင်းနေတဲ့ညူစုစောင့်ညောင်းနေတဲ့ဒီစိတ်ဓာတ်မျိုးရှိသလားမရှိဘူးနော်ဝန်တုံချင်းအငြိခြင်းကင်းပြီးတော့ဆင်ခြင်းသန့်ရှင်းနေတဲ့တဦးပေါ်မှာတဦးဆင်ခြင်းသန့်ရှင်းနေတဲ့စိတ်ဓာတ်ဖြင့်သာကြတယ်ဒါကအခုအများစုနေထိုင်တဲ့အပိုင်းကြီးလေးမှာတဦးအပေါ်တဦးဝန်တုံချင်းမစ္စရိယအငြင်းချင်းကင်းကင်းချင်းချင်းလေးတဲ့ကင်းချင်းနေတဲ့စိတ်ဓာတ်သင်ကျင်နေတဲ့စိတ်ဓာတ်ဖြင့်အစာအာဟာရကိုစမ်းတတ်ဖို့တော့မလိုဘူးလားလိုရတယ်ဒါတတိသိရှိဖို့လိုတယ်နော်ဒီဟန်ဒီဘက်ကိုပဲလဲဆက်လက်ပြီးဖွင့်လေဒေဝမေဝပိဏာပတ္တလပိတဝါအမစ္စရာယိတဝါဣမန္တမံဣမန္တပံကနန္တတပံတတမိဥပဒံကနန္တတဥပဒံသစီဂိတဝတိသောဘုဒ္ဓတိအတ္တနာပရိဘုံစိတ္တမိတိတာရဏိယတမေတိတေနေဝပရိဘုံစိတ္တဘောယောမိဝါဤဥပမတုသလင်ပိဋကဗန္တံသောကလပိတဝရောက်ရှိမည်တိရှိသောအမစ္စရာရှိတဝဝန္တုချင်းမရှိမှု၍ဒီမန္တပံဤအလုံးစုံကိုကနန္တတအလှခံသောပုဂ္ဂိုလ်အတ္တံလုံးစုံကိုတတ်သောမိငါသူပေအဥပဒံထဝေကိုကနန္တတအလှခံသောပုဂ္ဂိုလ်အဥပဒံထဝေကိုအဟံဃတိတတ်သောမိပေထုပေအသစီအကဲ၍ဟိတဝါတေသောအလုခံမိ၍ကျဉ်ကြံနေသောအစာဟာရတိဘုဒ္ဓတိသင်္ချာရှိနေကြအတ္တနာမိမိကိုယ်တိုင်ပရိဘုံစိတ်သမိငါဖုံးပေသောသောဘိအံဣတိဤသောလျင်သရဏိယဓမ္မေသရဏိယဓမ္မ၌ဣတိနေဝယတိခိယတလည်းပရိဘုံစိတ်တော်ဖုံးပေသောသောတိုက်ပေ၏ဆုံးလေးရလာပြီရလာပြီဆိုလို့ရှိရင်ဒီဆုံးပုံမှာဝန်တုံချင်းမစ္စရိယအငြင်းချင်းกินရမယ်ဝန်တုံတယ်ဆိုတာကတော့ဒီသုံးကိုသူတို့ဘာနဲ့ဆက်ဆံတယ်ကိုမနှိမ့်ချတဲ့သဘောကိုဝန်တုံတယ်ခေါ်တယ်။ဒီညမှာသူတို့ဘာနဲ့ဆက်ဆံတယ်ကိုမနှိမ့်ချတဲ့စိတ်ထားသူတို့ကမှန်ရင်မရှိရဘူးနော်။ကို့အစာဟာရလေးသူများလာစားလိုက်ရင်မကျေနပ်တဲ့စိတ်ထားရှိရမလားမရှိရဘူးလား။မရှိရငါနှမျောလို့ပြောတာဟုတ်ပါဘူး။ဂျင်းကဒီလိုလာစော်ကတာငါလည်းလည်းမှမခံနိုင်ဘူးခေါ်။ဒီပုံစံမျိုးရှိရမလား။မရှိရဘူးနော်။ဝန္တုချင်းမစ္စရိယအငြိချင်းကင်းတဲ့စိတ်ထားဖြင့်အစာအာဟာရကိုတတ်တတ်မှာဘယ်လိုလဲအကြေအလူကံပုဂ္ဂိုလ်ရှိခဲ့ရင်ဒီလားရှိတယ်သူတော်ကောင်းပြောတာပါနော်အလူကံပုဂ္ဂိုလ်ရှိခဲ့လို့ဒီအလူကံပုဂ္ဂိုလ်ကငါတပိတ်ကျရလာတဲ့ဒီဆုံးကအကုန်အလူကံပဲဆိုရင်ငါအကုန်လုံးလှူမယ်တဝက်အလူကံရင်တဝက်လှူမယ်သူတို့အလူကံပြီလို့ကြံနေတာရှိခဲ့ရင်တော့ငါစားမယ်မကြံရင်တော့မစားတော့ဘူးဆိုတဲ့ဒီစိတ်ထားလေးမွေးပြီးတော့မာရဏိယဓမ္မလို့ခေါ်ဆိုအပ်တဲ့ကျင့်ဝတ်ပฏิပတ်နဲ့ယက်တည်ပြီးတော့မှသာလင်အစာရကိုဖုံးပစ်တိုက်တယ်။သရဏိယဝတ်ဆိုတာကတော့ဖြည့်ကျင်လို့တော်တော်လေးခက်ခဲတဲ့ဝတ်တစ်ခုပါနော်။သီလစင်ကြင်ကြစင်စင်ကြင်ကြရှိရမယ်။သီလစင်ကြင်နေတဲ့မိမိနဲ့တရင်သုံးပေါ်ချင်းကိုလှုပ်ပြီးမှသာစားတယ်။မလှုပ်ရင်ဘယ်တော့မှမစားဘူးဒီဝတ်ကိုဆောက်ကြည့်ထားရတယ်။အဲဒီတော့ဝတ်ကလေးဖြည့်ကျင်ပြီးတော့သာလင်ယဟန်ဆိုတာစားနိုင်ပါလေ။နော်။ဘာဖြစ်လို့လဲ။ဒီဦးနဲ့ဒီဦးကခဏခိတ္တလေးတွေ့ကြတယ်နော်။ဒုနဲ့ဒုခဏခိတ္တလေးတွေ့တဲ့အချိန်ခါလေးမှာဒီအစာဟကိုအကြောင်းပြုတ်ပြီးတော့ဒုနဲ့တုံမေတ္တာတက်ကလေးကိုကုသဆက်ဆံနေခြင်းနဲ့စိတ်ချဖျားမှရှိပါတယ်။ဇနီးမောင်နှံတို့ကဒီသားလေးရဲ့အသက်ကိုစားလိုက်ခြင်းအချိန်ခါမှာတယောက်ကိုတယောက်ဝန်တိုခြင်းဆိုတဲ့အငြင်းချင်းတွေကြည့်ကြသလား။မရှိဘူး။ဒီလိုပဲတရင်သုံးပေါ်လေးကကုလိုနေထိုင်တဲ့အပိုင်းမှာဒုနဲ့ဒုအစာဟာရကိုအကြောင်းပြုတ်ပြီးဝန်တိုသိနေနေတဲ့စိတ်ချဖျားလေးမရှိနေခြင်းဘူးတဲ့နော်။ကဲနောက်တစ်ခုနောက်ဥပမာတစ်ခုဥပမာဘယ်နှခုပြသပါလဲ။လေးခုပြီးသွားပြီနော်နောက်ငါးခုမြောက်ဥပမာယတ္ထဇတိနာအညာကျင့်စီမယံမိကမန္တဝမောရမန္တတိနာဝအညာတရံခန္ဓာမတိတမုလခရိတုပြိယဗုဒ္ဓမန္တဘဝံပန္နသန္တံတဝခရိတုယတ္ထဇာနောဥပမာတံမြို့တော်ကအေထိုသနိမောင်းနာထုတ်တော်သည်အညာအထက်တဘသောကျင့်စီသံတခုသောမိကမန္တဝ
မသမေအတ္တကိုသောလကောမောရမန္တဏိနာဝအညတရာဘူရောသာဇာတိသောအတ္တတို့တေမြေမြောသောအတ္တကို၎င်းမယံကတော်တိခန္ဓာမတိခေသနိကြပါကုန်ဤဟု၍နမုလာတွင်ဝိသောစိတ်ဓာတ်ရှိကြကုန်၏အနာခရိတုခေသဖြင့်နေကြသည်မဟုတ်သောမိယဗုဒ္ဓမန္တဘဝံချစ်ခင်မြတ်လို့အတ္တသားရဲ့အတ္တအဖြစ်ကိုဇာနန္တဝသိရှိကြကုန်လျက်သားလင်ခရိတုခေသဖြင့်နေကြလေကုန်၏ဇနိမောနနှုတ်တော်ကဒီသားလေးရဲ့အတ္တကိုစားလိုက်တဲ့အချိန်မှာကုတို့စားနေတာခါတမင်သားပဲတို့စားနေတာကကြောင်းသားပဲဒီလိုစိတ်ထားမျိုးရှိကြလားမရှိဘူးတို့စားနေတာကကြက်သားတို့စားနေတာကဝတ်သားပဲဆိုတဲ့ဒီစိတ်ထားကရှိလားမရှိကြဘူးဘယ်လိုစိတ်ထားပဲရှိလဲတို့အင်မတန်ချင်းမြတ်လို့နေတဲ့သားရဲ့အတ္တလေးပဲလို့ဒီလိုအတိနဲ့စားနေကြတယ်နော်ဧဝမေဝပိဏပတ္တံလဘိတဝဟံခါဒာမိပုံသာမိတ္တိအတုပါလတိသမောဟံအနုပါတိတဝကပိလိသာရောအဟရောတိပုံစီတဘော